ဒီညာနေပြီးတော့ကျွန်တော်တို့เนาะအတူတူကเนาะဖျားရဲ့မျက်မှောက်တော်မှာဖျားရဲ့စကားကိုသူတို့ကနားထောင်ကြဖို့အတွက်အားလုံးကိုဖိတ်ခေါ်လိုက်ပါတယ်เนาะဆိုတော့ဒီချိန်ရောက်လာရင်ဘောเนาะအဒီရတယ်ဆိုတော့ကျွန်တော်တို့မလေးရှားမှာဒီဟာရီယာယာမှာဘောเนาะအမြဲတမ်းကျွန်တော်တို့ဖျားမျက်မှောက်တော်မှာအတူတူကချီးမွမ်းကြတယ်ကိုးကွယ်ကြတယ်အတူတူကเนาะဖျားမျက်မှောက်တော်မှာ ခုပေါ့ကြတယ်เนาะအတူတူကเนาะဖျားမျက်မှောက်တော်မှာခုံပေါ့ကြတယ်เนาะအတူတူကခါရဲတိုးဝေးပြီးစက်ကတ်ကြတယ်เนาะဆိုတော့ကျွန်တော်တို့ကွန်ဖရင့်နဲ့တကယ်เนาะအဲလိုက်အားလုံးအတူတူကပါဝင်ကြရအရာတကယ်ပဲတတိယရာဖြစ်တယ်เนาะဆိုတော့ အဲ့လိုလူချင်းမတွေ့ရပါမယ်လေပေါ့နော်အခုချိန်မှာရှိတဲ့နေရာမှာတက်ကြွဆွာနဲ့အားလုံးဆံရမယ်လို့အထူးပဲယုံကြည်တာဖြစ်တယ်เนาะဒီညနဲ့မနေ့ဖြန်ညညတဲ့ပဲပေါ့နော်ကျမတို့အဲတချို့နေရာမှာတော့အေးအေးအနှဲငယ်ပြတ်မှာပါเนาะအဲတချို့နိုင်ငံတွေကတော့အဆင်ပြေတယ်နေ့လေဆိုတော့ပေါ့နော်တချို့နေရာတွေမှာတော့ကျမတို့အနှဲငယ်တော့အေးအေးပြတ်မှာပါဒါပေမဲ့အေးအေးပြတ်တာထက်တာ၍ကောင်းတဲ့ဖျားရဲ့ เนาะရွှေငွေထောင်တောင်းတဲ့တာဝေကောင်းတဲ့နှုတ်ကပတ်တော်ကိုတင်ရရှိမှာဖြစ်တယ်။ဖျားရခင်တို့တိုးထီမှာဖြစ်တယ်။နမိတ်လက္ခဏာပြုမှာဖြစ်တယ်။အာမင်။ဆိုတော့တကယ်ဖျားရခင်ရဲ့အမျက်မှောက်တော်ထဲမှာကျမတို့အတူတကွာတကယ်ပဲဖျားရဲ့စကားကြားခြင်းဟာတကယ်စိတ်လှုပ်ရှားစရာကောင်းတာဖြစ်တယ်။အဲ့ဒီစိတ်လှုပ်ရှားခြင်းဟာဘာနဲ့မှမတူဘူးပေါ့နော်။ဒီချိန်မှာကျမတို့เนาะအမျိုးမျိုးတော့ အတွေ့အကြုံတွေပေါ့နော်ကျမတို့အိမ်ထဲမှာနေတဲ့အတွေ့အကြုံအမျိုးမျိုးเนาะကျမတို့ညူးညူးနော်မယ်တွေနဲ့အများကြီးကြုံရတဲ့အချိန်ဖြစ်တယ်เนาะဆိုတော့ဒီအရာတွေနဲ့ကျမတို့သွားတဲ့အခါမှာเนาะတကယ်ဖျားရဲ့မျက်မှောက်တော်မှာတော့ကျမတို့စိတ်လှုပ်ရှားမှုမရှိပါဘူးเนาะဆိုတော့အပြင်မှာစိတ်ပျက်စရာတွေများနေတဲ့အချိန်မှာဖျားရဲ့မျက်မှောက်တော်မှာတော့စိတ်ပျက်စရာပြည့်ပဲအဲစိတ်လှုပ်ရှားစရာပြည့်ပဲ
ပြောတဲ့အရာတွေရောက်စီတိုင်းအတွက်အဲဝင်ရသွားမှာဖြစ်တယ်ဆိုတော့ကျမတို့အဲဒီကာလမှာเนาะဖခင်ကျမတို့ကိုအဲအသက်ရှင်စီခြင်းတဲ့အရာဘလို့အသက်ရှင်ရမလဲကျမတို့တွားလာခြင်းအရာခတ်သိမ့်ပေါ့เนาะဆိုတော့အဲ့ဒီအရာတွေအရာရာအလုံးမှာဖခင်ကျမတို့ကိုဒီနေ့เนาะနှုတ်ကပတ်တော်မှာပြောထားတယ်ကြိုပြီးတော့เนาะဒီနှုတ်ကပတ်တော်ဟာကျမတို့လုံးခဲ့တဲ့နှစ်ပေါင်းမြောက်များစွာကနေတော့ထောင်ချီပြီးတော့ရေးထားတဲ့အရာတွေဖြစ်တယ်ဆိုတော့တော့ဒီနှုတ်ကပတ်တော်ထဲမှာပါတဲ့အရာတွေကဒီနေ့ကျမတို့အသက်တာမှာယနေ့ထိတိုင်အောင်စကားပြောနေဆဲဖြစ်တယ်ယနေ့ဒီနေ့ကာလမှာအသက်ရှင်နေတဲ့လူတွေအတွက်လည်းဒီနှုတ်ကပတ်တော်ထဲမှာပါပြီးသားပဲဖြစ်တယ်เนาะဒါကြောင့်ကျမတို့ဒီနှုတ်ကပတ်တော်ဟာဒီနေ့ထိတိုင်အောင်စကားပြောနေတဲ့အရာအတွက်တကယ်ပဲဖျားကိုကြီးဆိုတော့ချီးမွမ်းတာဖြစ်တယ်အရောက်စီတိုင်းတော့အဲဘနခါပဲဖတ်ဖတ်ဒီအရာကကျမတို့အသက်တာထဲမှာအဲတကယ်ပဲကောင်းချီးမင်္ဂလာဖြစ်နေတာဖြစ်တယ်။နော်ဆိုတော့အရောက်စီတိုင်းအဲရှိတဲ့နေရာမှာကျမတို့နှုတ်ဘတ်တော်တွေလည်းကျမတို့နော်အဲဖတ်မဲ့အရာတွေကျမတို့အတူတူဖတ်ဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်ပေးချင်တာဖြစ်တယ်။ဆိုတော့ဒီညတာမှာတကယ်ပဲကို့အတွက်နော်တကယ်ယူတတ်ဖို့ရန်အတွက်ရရှိဖို့ရန်အတွက်အရောက်စီတိုင်းကိုပြောပြချင်တာဖြစ်တယ်။ကိုယ်အတွက်တကယ်ပဲအကောင်းဆုံးသောအရာတွေအဲယူတတ်ဖို့ရံပြောပြချင်တယ်เนาะကျမတို့အဲဒီထိုင်နှားထောင်တဲ့အခါမှာအိမ်ငှရင်လည်းအချိန်ကုန်သွားတာပဲစိတ်ဝင်စားရင်လည်းအချိန်ကုန်သွားတာပဲဒါပေမဲ့တကယ်ဖရားရဲ့နှုတ်ကပတ်တော်ကိုကျမတို့ဆံငတ်စွာနဲ့ငါအတွက်တစုံတစ်ခုရရမယ်ဒီနှစ်ရက်တာဟာငါအတွက်ပဲဖြစ်တယ်เนาะငါကောင်းချီးရမယ်ဆိုတော့เนาะနှလုံးသားနဲ့ဆုံးဖြတ်ချက်နဲ့ယုံကြည်ခြင်းနဲ့ကျမတို့နားထောင်ဖို့လိုတာဖြစ်တယ်เนาะဆိုတော့အဲ့ဒီအရာဟာသင်ရဲ့အသက်တာမှာကြီးမားစွာအဲတကယ်အလုံးလုံးမယ်လို့သူပဲယုံကြည်တယ်အဲဆိုတော့ဒီနေ့ကျမတို့ယုံကြည်သူအသက်တာမှာเนาะဆိုတော့ကျမတို့အဲဘာကိုပြောပြချင်လဲဆိုရင်เนาะဒီညမှာကျမပြောပြချင်တဲ့အရာဘာလဲဆိုကျမတို့ကောင်းကင်ပေါ်မှာကျမတို့သုံးဖို့မလိုဘဲနဲ့မြေကြီးမှာပဲသုံးရမယ်ကျမတို့ယုံကြည်ခြင်းဖြစ်တယ်เนาะဆိုတော့အဲ့ဒီယုံကြည်ခြင်းဟာတကယ်ကျမတို့အသက်တာထဲမှာเนาะဖျားရှိကနေပြီးတော့အရာခတ်သိမ်းရဖို့အတွက်
ော့တချောင်းလိုပဲဒီနေ့ကျမတို့အသက်တာမှာအသုံးပြုဖို့ရန်ယေရှုကကျမတို့ကိုပေးသွားတာဖြစ်တယ်เนาะဆိုတော့အဲ့ဒီအရာကိုကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်အမြဲတမ်းပြောတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီယုံကြည်ခြင်းဟာဖျားရှိကနေပြီးတော့ကောင်းကင်ကနေပြီးတော့မြေကြီးမှာကောင်းကင်ကအရာတွေထင်ရှားမဲ့အရာတခုဟာယုံကြည်ခြင်းဖြစ်တယ်ယုံကြည်ခြင်းနဲ့ဒီနေ့အသက်ရှင်တဲ့လူယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အရာအလုံးဟာဘယ်တော့မှအတိုင်းအဆဆိုတာမရှိပါဘူးเนาะအတိုင်းအဆမရှိဘဲနဲ့ဒီနေ့လောကမှာလှုပ်ဆောင်နိုင်တာဟာယုံကြည်ခြင်းနဲ့ပဲဖြစ်တယ်။ငွေချင်းနဲ့လည်းအတိုင်းအဆတစ်ခုရှိတယ်။လောကမှာဒုတိယဖျားလို့ပြောမဲ့အရာကငွေချင်းဖြစ်တယ်။အဲ့တော့အဲ့ဒီငွေချင်းနဲ့ကျမတို့ဈေးဝါးတွေအကောင်းစားအရာအလုံးကျမတို့ဝယ်လို့ရတယ်เนาะဆိုတော့အဲမိန်းမလက်လက်လေးတွေဝယ်လို့ရတယ်เนาะယောက်ျားလက်လက်လေးတွေလည်းဝယ်လို့ရစိုက်တာအကုန်ဝယ်လို့ရတယ်။ဒါပေမဲ့เนาะအဲ့ဒီငွေချင်းနဲ့ဝယ်လို့မရတဲ့အရာတွေရှိတယ်။ဒါဆိုရင်ငွေချင်းဟာအကန့်အသတ်ရှိတယ်။တော့ဒီနေ့အမျိုးမျိုးသောအရာတွေเนาะဆိုတော့ပညာနဲ့မတတ်နိုင်တဲ့အရာတွေမြောက်များစွာရှိတယ်။ပညာဘလောက်တတ်တတ်เนาะပညာတွေဘလောက်ပဲတတ်နေပါစေเนาะမဉဏ်တွေဘလောက်ရခိုင်နှုန်းပဲရှိနေပါစေအိုင်းစတိုင်းသက်ဆယ်ဆပဲတာနေပါစေဒီနေ့မလုံနိုင်တဲ့အရာရှိသေးတယ်เนาะ तू ကဟိုဘယ်လိုပြောမလဲကန့်တတ်ချက်ရှိတယ်။ဒါပေမဲ့ယုံကြည်ခြင်းနဲ့လုပ်ရင်ကန့်တတ်ချက်လုံးဝမရှိဘူးဖြစ်တယ်။လေတဲ့အတ္တတာမှာကန့်တတ်ချက်တွေထက်ကျော်လွန်ပြီးတော့တင့်အတ္တတာထဲမှာဖြစ်စီခြင်းနဲ့ဆိုရင်တော့ဒီယုံကြည်ခြင်းနဲ့အသက်ရှင်တဲ့အရာဟာကန့်တတ်ချက်တွေကိုကျော်လွန်စေတာဖြစ်တယ်။နော်ဒါကြောင့်ယုံကြည်ခြင်းဆိုတာအမြဲတမ်းလူတွေကန့်တတ်ထားတဲ့လူတွေတတ်မှတ်ထားတဲ့အရာအလုံးကိုကျော်သွားတယ်။ယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူကအမြဲတမ်းလူတွေတတ်မှတ်ထားတဲ့အရာတွေကိုကျော်သွားတယ်။ယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အရာတွေဟာလူတွေထင်ထားတဲ့အရာတတ်မှတ်ထားတဲ့အရာတွေထက်အများအားကျော်တယ်။ဘာဖြစ်လို့လဲဆိုရင်ဒီယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့ယုံကြည်ခြင်းနဲ့အသက်ရှင်တဲ့အရာယုံကြည်ခြင်းနဲ့ပြောတဲ့အရာယုံကြည်ခြင်းနဲ့တော့ဒီနေ့အသက်ရှင်ဖို့ရဘုရားကဘာလို့အလိုရှိလဲဆိုရင်ဖခင်တခင်ကိုယ်တိုင်လှုပ်ဆောင်ပေးမှာဖြစ်တယ်။သင်ယုံကြည်ခြင်းရှိရင်အကန့်အသတ်မဲ့တော့ဘုရားကသင်ကိုအရာအလုံးလှုပ်ဆောင်ပေးမှာဖြစ်တယ်။ဆိုတော့ဒါကြောင့်ယုံကြည်ခြင်းဟာတင်ကိုအကန့်တမဲ့တော့ limitless ပေါ့နော်အကန့်တမဲ့တော့အတ္တတဲကိုဘဝတဲကိုတင်ကိုခေါ်ဆောင်သွားတာဖြစ်တယ်။ယုံကြည်ခြင်းနဲ့အသက်ရှင်တဲ့လူကိုဘယ်အရာကမှကန့်တတ်လို့မရ။နော်ဒီယောဂာနဲ့သိနိုင်တယ်နော်ဒီယောဂာနဲ့သေချာပေါ့လူတိုင်းသိတယ်ဆိုရင်လေယုံကြည်ခြင်းရှိတဲ့လူကဒီနေ့ဖရာတခင်ကအဲ့ဒီယုံကြည်ခြင်းရှိတဲ့အတိုင်းအကန့်တမဲ့ကိုအမြဲတမ်းလုပ်ပေးတာဖြစ်တယ်။ဟနိဘွားကဒီလောက်ပဲဖြစ်မယ်နော်မင်းကဒီလိုမဖြစ်နိုင်ဘူးနော်ဟလာမင်းအရက်အမောင်းမင်းရဲ့အသားအရည်မင်းရုပ်ရည်နဲ့ဒီလိုမဖြစ်နိုင်ဘူးနော်ဘသူကပဲဘလောက်တတ်မှတ်ပါစေယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာအဲ့ဒီတတ်မှတ်ချက်တွေအားလုံးကိုကျော်လွန်နိုင်တာဖြစ်တယ်ဒါကြောင့်ကျွန်မပြပြချင်တယ်တင့်ဘွားမှာတင်ကျွန်မပြပြချင်တယ်တင့်ဘွားမှာတင်တတ်နိုင်တာတင့်မှာရှိတဲ့ဟာပဲအရင်မစဉ်းစားပါနဲ့နော်ဒီနေ့ဖျားတခင်တတ်နိုင်တာကိုသင်စဉ်းစားပါ ਨੇ ယုံကြည်ခြင်းအဲ့ဒီဖျားတတ်နိုင်တာအလုံးကိုဘဝထဲမှာလက်တွေ့ခံစားဖို့လုပ်ပေးတာဖြစ်တယ်ယုံကြည်ခြင်းရှိတဲ့လူဟာဖျားတခင်ရဲ့အကန့်တမဲ့တော့တကိုးတော့အကန့်တမဲ့တော့အရာတွေကိုကျမတို့အသက်တာတွေကိုရောက်ရှိစေတာဖြစ်တယ်အဲကြောင့်ယုံကြည်ခြင်းဟာဒီနေ့နော်သင်ရဲ့အခုရှိနေတဲ့လက်ရှိဘဝကိုကျော်လွန်စေတယ်နော်လက်ရှိသင်ဒီလိုပဲအဆုံးသတ်ရမယ့်ဘဝကိုအဲ့ဒီယုံကြည်ခြင်းကကျော်လွန်စေတာဖြစ်တယ်နော်ဒီနေ့တင်ရဒီလောက်ပဲလုံနိုင်မယ်လို့လူတွေထင်ထားတဲ့ဘဝကနေပြီးတော့ကျော်လွန်စေတဲ့အရာကအဲ့ဒီယုံကြည်ခြင်းဖြစ်တယ်။ဒါကြောင့်ယုံကြည်ခြင်းရှိတဲ့အသက်တာဟာလူတွေထင်မှတ်ထားတဲ့အရာလူတွေသွေးခေါ်တဲ့အရာလူတွေချန်စီတဲ့အရာလူတွေလုံနိုင်တဲ့အရာအလုံးထက်ကျော်လွန်စေတယ်။ဘာဖြစ်လို့လဲဆိုယုံကြည်ခြင်းရှိတဲ့လူအတွက်ဘုရားရဲ့အမြဲတမ်းအကန့်အသတ်မဲ့လှူဆောင်ပေးတာဖြစ်တယ်။နော်ဒါကြောင့်ကျမတို့အသက်တာမှာဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့အတွက်အရန်ရည်ကြီးတယ်ဒီနေ့တင့်ဘဝကိုဒီချိန်တွေကလွတ်မြောက်ခြင်းနဲ့ဒီကန့်တချက်တွေကဒီလိုမျိုးတတ်မှတ်ချက်တွေကဒီလိုမျိုးမဖြစ်နိုင်ဘူးဆိုတဲ့အရာတွေထဲကနေပြီးတော့တင်အဲ့ဒါတွေကကျော်လွန်ခြင်းနဲ့ဆိုရင်တော့တင့်ဘဝမှာယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုတဲ့အရာရမှာယုံကြည်ခြင်းဆိုတာကအခုဖြစ်နေတဲ့အခြေအနေကိုယုံကြည်နေတာမဟုတ်ဖခင်တတ်နိုင်တာကိုယုံကြည်ခြင်းလို့ခေါ်တာဖြစ်ဖခင်တတ်နိုင်တဲ့အရာကိုယုံကြည်နေတာဖခင်လုံနိုင်တဲ့ဖခင်တတ်နိုင်တဲ့ကျမတို့အတ္တမှာဖျားခင်လုံနိုင်တယ်ဆိုတဲ့အရာကိုကျမတို့ကယုံနေတဲ့အရာကိုယုံကြည်ခြင်းလို့ခေါ်တာဖြစ်တယ်။ဒါကြောင့်အဲ့ဒီယုံကြည်ခြင်းတင့်အတ္တထဲမှာရှိမယ်ဆိုရင်အရာအလုံးရှိလာဖို့လုံးဝမခက်ခဲတော့ဘူးဖြစ်တယ်။တော့ဒီနေ့ဒါကြောင့်မလို့ကျမအဲ့ဒီယုံကြည်ခြင်းအကြောင်းကိုဒီနေ့တင့်ကိုပြောပြချင်တယ်။ရှမတဲ့ခန်းကြီးဆက်ခွန်အခန်းငယ်
ဆက်လေးကနေ23ကိုကျမတို့เนาะအတူတူပါဖတ်စီခြင်းနဲ့မြန်မြန်ပဲကျမတို့ဖတ်မှာဖြစ်တယ်စန်းစာကိုလည်းကျမတို့မြန်မြန်လေးလံပြီးတော့ကျမတို့တွားရအောင်လူအစုဝေးရှိရာတို့ယောက်ကြတော့ခါလူတယောက်ဒီထန်တော်တို့ချင်းကပ်၍ဒူးထောက်လက်တခင်ကျွန်တော်ဤသားကိုကဲမတနာတော်မူပါဝဲယူနာဆွဲ၍ပြင်းစွာခံစားရပါမိနိုင်လကောင်ရေနိုင်လကောင်အချင်းချင်းလဲတတ်ပါဤတပည့်တော်တို့ထံသို့ဆောင်ခဲ့၍သူတို့ဒီချမ်းသာမပေ
mini. Lungego Tungego Mata no, you catch out main normal. Ye should it too was so maromuli, not so the two tama tatuari. Tokanama savi to get the jamma, but deep chile eat. Toka the bed already, sequoia, yana, ye shoot and or chingo, chino dodi. Tuna so a better man in tone nine by the new shelter. Then only Yonji, Jimashi, Roger, man in tone nine jar. Naman so the got the nodi, Monian, Zekamala, do Yonji, Jin Shile. Totango Niyama Shwilo Sojado, Niyama Shwilimi, Yoji Shili Teno, Matanaino Amu, Mashi Dodo, Sutanje Sajanjimataba, Abe Dodo, Abe Tomiodi, Matata Mainomui. So, teachers are going to Chile Kama, Pau Tuyale Suin, in a Yishu, Attachene Kalama, Tuero in it, Tutachene Kalama. No, so, Luzuwe Shiago, Yakware, Luzuwe Nirenia, Luremia Shireniago, Yishune Puadi Yakware. Eric Kama, Lutia, Yishu, Tango, Chinka Biro, Dutau Biro, Babiolezo, Chiroya Tago, Keba, to a way you now sweep your pins or Kayare, Yemago, Mimago, changing to a to Ledo at the two Lolo die. Not Lere, the better day she goes song Kerekama, Turoga, Chanda, Mabina, Mu, Elo Piole. Eric Kama, Yishu, a Babiolezo, eh? The better day, Lure, Nyaji, Shima, not Lure, Nyaji. Could not be all a loo suit with it, Yaji Shima, Babioleso. Yonji Jim Machine, Pau Piano, Mionga, did the noni go abema, abe, mia calapa lo niami. Tinogo abe mia calapa lo tikayamini. Ero, Tine, Yonji Jim Machine Lune Payaga, Chachamini Jimupede. No, Chachamini Jimupede. Did it then paya? Ting at that tarema, no, a two to what, then piane at two a mera attention as so, attention chin as so, you know, Yonji Jishimayam. The true Luriga Emanuela Pia, Mera Nga Nama to Shire, Nga Soyan at to Shire, Nga Kaunyan at to Shire, at to Shirane, at to attention, be your thing of Pimani Ranam to Wuhire. No, so she needed a Piagara thing of Mianid, Mamian Jelemian needed a thing of Machi Jelem thing of Chini Yale. No, Tabeme. Any payat thing at that time, way out attention labosoi. Yonji Jim Machine, eh? Jaja, at the machine movie, thing at that time, Mamatin shall be there. Now, Chuano Dine, Payane, Jaja, attention genet, Payane, at two attention genello, then Sana Shilesoi, Yonji Jim Shimayama. So, Dima Yishu Pioraya, Yonji Jim Machine, Paupiano, Mutinone, Abemia, Calabalo, Niamal. No, so, Yonji Jim Machine Luha. No, Palau Beb Kuro Kuro Palau Beb Oni Bazi. Didn't Yonji Jim Machine Lui at that time, Piagin Chacha Alumlo? No, the Kula Lobby Lobby Mada, any Luna Chacha, Manejim. No, so, Elumio Piaga, Dima Piotara Pide, no, Babiolezo. A Bemia Galapalon Tika Yamini. So Yonji Jim Machine Luha. No go back to a ya abje, not the bed or the gulu, a mia shima, pure ya abje, tomorrow, niame so ye. Dine, paya, dima canine, lusura, she de no gobama. Ni tomorrow, payaga like a yuna shin, di canine, no, ha, the gave it, mita shin, elumio, tomorrow, a mera can you de. I mean, paya, dima canine, wablo, luleso ye. Yonji jin, machine lune. Payaga, any lu, totolio, dima canine. No. So, Chimaru got paya, dima canine, lu, boama, Chimaru, a tem machine, bull, lura, pied. No, the Chuaro, paya, paya, lura, pure, that made Yonji Jimishi. Eddie Lugo, paya, paya, galapalo, di caniama. Dima canino, busore, the bomb, you pied. No, Minuna, bechening, up to do neamale, manage him, busore, the bomb. No, that all much. Ye shouldn't the bed already got, don't nick, quay, low bed to do nakera. No, and low bed to do nakera. Darama Yeshua, no Yonji Jim Machine, no Tuneso in. The Yonji Jim Shire Luneso, a Tunelo Mayalo. No, Zoro, a Tunelo Bluma Machinai. No Yeshu Koran Pure, Be Blue Nati Kayamle.
မင်းတို့ကငါဘယ်အချိန်ထိငါတိခါနေရမှာလဲဘယ်ကာလအထိငါတိခါရမှာကြောင့်ဒီနေ့ကျမတို့ကဖျားရခင်ကဂယုနာရှင်တိတ်တိခါနိုင်တဲ့ဖျားဖြစ်ပေမဲ့ယုံကြည်ခြင်းမရှိရင်တော့ကြာကြာတိမခံနိုင်အောင်ဖြစ်တယ်ဟာဘယ်အရာမဆိုကျမတို့ကဟလာအဲသူဆုံးတစ်ခုဖြစ်လာရင်ဟလာငါလုံမီမဖြစ်နိုင်တော့ဘူးနော်ဒါကြီးကမဖြစ်လာတော့ဘူးနော်ဟလာတပည့်တော်တွေကိုလာတယ်ဒီနတ်ဆိုဆွဲနေတဲ့သူငယ်ကိုဟဲ့လားချမ်းသာပေးပါလာပြောတဲ့ခါမှာဝတ်ယူဖြစ်နေတဲ့ဒီလူငယ်သူငယ်လေးကိုလာပြီးတော့လောက်ခန်းတဲ့ခါသူတို့ကငါဆုတောင်းရင်ဖြစ်နိုင်မှာမဟုတ်ဘူးထင်တယ်။ယုံကြည်ခြင်းမရှိတဲ့လူဆိုရလေငါကဟိုဆုတောင်းပေးလိုက်ရင်ချမ်းသာမှာမဟုတ်ဘူးထင်တယ်။ငါကဟဲ့လားဆုတောင်းပြီးဒီအလုပ်ကိုလုပ်ရင်တော့အဆင်ပြေမှာမဟုတ်ဘူးထင်တယ်။ငါဆုတောင်းပြီးလုပ်တာပဲဘာလို့အဆင်မပြေလဲ။ဟဲ့လားဆိုတော့အဲ့လိုမျိုးမပြေတော့ဘူးဟဲ့လားငါကဟိုဘယ်လိုပြောမလဲဆရာဇော်လင်းအောင်မှမဟုတ်တာဆရာဂျောရှုဝါမှမဟုတ်တာငါကဆုတောင်းပြီးချမ်းမာနိုင်မှမနာဆိုတော့အဲ့ဒီအရာတွေကလေအဲ့ဒါဘာလဲဆိုရင်လေတင့်ကိုတင့်အရန်နှိမ့်ချနေတာမဟုတ်ဘူးเนาะဆရာဇော်လင်းအောင်ထက်နှိမ့်ချတယ်ဆရာဂျောရှ်ထက်နှိမ့်ချတယ်လို့သင်ခံယူကောင်းခံယူမယ်အဲ့ဒါကယုံကြည်ခြင်းမရှိခြင်းပဲเนาะဒီနေ့ဘသူမဆိုယုံကြည်ခြင်းရှိရင်အရာအလုံးလုံးနိုင်မယ်လို့ဒီမှာယေရှုကပြောထားတာဖြစ်တယ်hallelujah ဆိုတော့ဒါကြောင့်ကျမတို့အသက်တာမှာဒီနေ့မုံညင်းစိတ်ခမရလောက်တော့ယုံကြည်ခြင်းရှိရင်တဲ့ဘာလို့မလဲဆိုရင်အဲ့ဒီတောင်ကိုနေရာကနေရွှေ့လို့ပြောရင်နေရာကနေရွှေ့လိမ့်နေကျမတို့ဒီနေ့တော့ပြဿနာတွေကကြီးမားနေတာမဟုတ်ဘူးပြဿနာတောင်တွေကတင့်ကိုဒုက္ခတသက်လုံးပေးလို့မရဘူးနော်အဲ့ဓာတွေကအဓိကပြဿနာမဟုတ်ဘူးအဓိကကသင်ကယုံကြည်ခြင်းနဲ့မရွှေ့တာကအဓိကပြဿနာဖြစ်တယ်။သင်ကြုံရတဲ့ဒုက္ခတွေပြဿနာတွေသင်ရဲ့မကောင်းတဲ့အရေးချင်းတွေမကောင်းတဲ့အချက်တွေမကောင်းတဲ့သင်ရဲ့စိတ်ဓာတ်တွေကိုရွှေ့ဖို့သင်ကမရွှေ့ချင်ဘူးဖြစ်နေတာ။ဖခင်ကပြောတယ်ယုံကြည်ခြင်းနဲ့မုံညင်းစေးလောက်တော့ယုံကြည်ခြင်းနဲ့ရွှေ့ခိုင်းရင်တောင်လောက်ကြီးတာတောင်ရွှေ့လိမ့်မယ်လို့ပြောတယ်။နေ့ကျမတို့ကမရွှေ့ချင်ဘူးနော်ကျမတို့ရဲ့မာယွန်းနဲ့အသွေးခေါ်တွေကိုမွှေ့ချင်ဘူးကျမတို့ကလက်ခံထားတယ်ကျမတို့ရဲ့ပြဿနာတွေကိုကျမတို့ကမွှေ့ချင်ဘူးဒီပြဿနာနဲ့ငုံလို့ကောင်းတယ်ဒီပြဿနာနဲ့သူများကိုအပြစ်တင်တယ်ဒီပြဿနာနဲ့သူများကိုပြဿနာပြန်ရှာတယ်ဆိုတော့အဲ့လိုအခြေအနေနဲ့ကျမတို့ကသွားမိတတ်တယ်အဲ့ဒီအရာလုပ်ဖို့မဟုတ်ဘူးကျမတို့ကဒီနေ့အဲ့ဒီအရာတွေကိုယုံကြည်ခြင်းနဲ့ရွှေ့ဖို့ဖြစ်တယ်ဟာလေလုယာဆိုတော့ရွှေ့ရမယ့်တာဝန်ကကျမတို့တာဝန်ဖြစ်တယ်ယုံကြည်ခြင်းနဲ့ရွှေ့ရမယ့်တာဝန်ကကျမတို့တာဝန်ဖြစ်တယ်ယုံကြည်ခြင်းရှိတယ်ဆိုရင်သင်ဟာမကောင်းတဲ့အရာပြဿနာတွေအရာအလုံးကိုချာချာလက်မခံတော့ယုံကြည်ခြင်းနဲ့ရွှေ့ပလိုက်မှာဖြစ်ဒီနေ့သင်ရဲ့တာဝန်ကယုံကြည်ခြင်းရှိတယ်ဆိုရင်သင်ဟာဒီအရာကိုရွှေ့ကိုရွှေ့နိုင်တယ်သင်ဟာဒုက္ခထဲမှာကဲပါအောင်ကူပါအောင်ယူပါအောင်လို့သင်အော်နေရမှာမဟုတ်ယုံကြည်ခြင်းနဲ့ရွှေ့လိုက်ရပြောလိုက်ရမှာဖြစ်တချို့အရာတွေကကျမတို့ဒီနေ့ကျမတို့အသက်တာထဲမှာကျမတို့ရွှေ့ဖို့လိုနေတာယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့သင်ရွှေ့မှာကိုအဲ့ဒီအရာတွေကစောင့်နေတာအဲ့မဲ့ကျမတို့ကဘယ်တော့မှမရှိလက်ခံထားတာမလီငါ့မှာအကျွေးနေတယ်ငါ့မှာလေးသွေးသွယောဂါနဲ့ငါ့နှလုံးယောဂါဟဟလားနှလုံးယောဂါပိုင်ရှင်ကတူလို့လို့နော်သွေးသွယောဂါပိုင်ရှင်ကတူတူအတွက်ပဲဘုရားကဖန်ဆင်းထားတယ်လို့အဲ့ဒီအရာတွေကိုကျမတို့ကလက်ခံထားဖို့မဟုတ်ဘူးကျမတို့ကရွှေ့ပလိုက်ဖို့ဖြစ်တယ်အာမင်ဆိုတော့ဒီနေ့ယုံကြည်ခြင်းနဲ့မွှေ့ရင်ဘယ်အရာမှတင့်ရဲ့တက်တာထဲမှာရွေ့မသွားဘူးတင့်ဒီတောင်လောက်ချီးတဲ့အရာကိုတင့်ခွန်အားနဲ့မရဘူးတင့်ရဲ့အသိဉာဏ်နဲ့မရဘူးရွှေ့ဖို့ဆိုတာကဒီနေ့ယုံကြည်ခြင်းနဲ့ပဲတင့်ရွှေ့နိုင်မှာဖြစ်တယ်ဟာလေလုယာဆိုတော့ဒါကြောင့်ဒီမှာတပည့်တော်တွေကိုပြောတယ်ဘာဖြစ်လို့မင်းတို့နတ်ဆိုးကိုမမောင်းထုတ်နိုင်လဲဆိုယုံကြည်ခြင်းမရှိလို့ယုံကြည်ခြင်းရွှေ့ရှိတဲ့လူကလေပြဿနာတွေကိုဒုက္ခတွေယောဂါတွေကိုချာချာမထောင်ရွှေ့ဖို့ပဲစဉ်းစားနေ။တစ်ချိန်လုံး move လုပ်ဖို့ပဲစဉ်းစားနေ။အာမင်။ကျမတို့ကလေဒီຢာတွေအောက်မှာပြီးပြပြီးတော့နေဖို့မဟုတ် move လုပ်မဲ့လူတွေဖြစ်တယ်။ရွှေ့မဲ့သူတွေဖြစ်တယ်။အာမင်။ကိုယ့်အကိုပြောရအောင်ငါရွှေ့မဲ့သူဖြစ်တယ်လို့ပြောရအောင်။အဲ့ဒါကိုမိမိနေကြတယ်ကျမတို့ကယုံကြည်ခြင်းသာရှိရင်တရားရွှေ့နိုင်တော်သူဖြစ်တယ်။အာမင်။အာမင်။ရှိတဲ့ပြဿနာတွေရှိတဲ့အကျွေးတွေယောဂါတွေကိုသိရှာရွှေ့သွားဖို့အတွက်ဘာလို့လဲယုံကြည်ခြင်းမဲ့လိုတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီယုံကြည်ခြင်းတင့်ရဲ့အထက်မှာရှိမယ်ဆိုရင်တင့်အသက်တာမှာဘယ်တောင်ကမှနောက်ရှက်လို့မရဘူး။ဘယ်တောင်ကမှတင့်ကိုချာရှင်လွမ်းမိုးထားလို့မရဘူး။အာမင်။ဘလောက်ချီးတဲ့တောင်ကမှတင့်ကိုအနိုင်ယူလို့မရဘူး။အဲ့ဒီအရာကိုယုံကြည်ခြင်းနဲ့ရွှေ့ပလိုက်မှာဖြစ်တယ်။ဟာလေလုယာ။ဆိုတော့ယေရှုကအဲ့ဒါကိုပြောတာ။ယေရှုကအဲ့ဒါကိုပြောတာ။ဒီနေ့ယုံကြည်ခြင်း
မရှိတဲ့လူကိုကျွန်မဒီနှုတ်ကပတ်တော်အပြီးကျွန်မပြောတယ်ယေရှုကပြောတယ်ငါဘယ်မြကာလပတ်လုံးမင်းတို့နဲ့အတူတူနေရမလဲတဘောကတော့မနေခြင်းဘူးဆိုတဲ့တဘောပဲနော်ဘယ်မြကာလပတ်လုံးငါမင်းတို့တီးခံရမလဲယုံကြည်ခြင်းမရှိနိုင်တဲ့လူတီးအောင်မခံနိုင်ကိုရောရဲ့ဒီတောင်ကြီးကဒီမှာရှိနေတယ်ကိုရောဟလာဒီဟာကြီးကဒီမှာရှိနေတယ်ကိုရောဒီဟာဘယ်လိုလုပ်ရမလဲကိုရောကျမဘုရားမှာကြုံရတယ်ဟလာမျက်ရည်တွေအလုံးလိုက်ချပြီးတော့ဘုရားမှာအချိန်မကုန်စေချင်ဘူးဖရားကယုံကြည်ခြင်းကိုကျမတို့အသက်တာထဲမှာရောက်လာစေပြီးအဲ့ဒီယုံကြည်ခြင်းနဲ့ရွှေ့ပလိုက်စေခြင်းနဲ့ဖရားခင်ပြည့်တယ်ဟာလေလုယာဆိုတော့ဒီနေ့တင့်ကိုအဲ့ဒါကြီးရွှေ့နိုင်တဲ့တကိုးကိုတင့်ကိုပေးထားတယ်အဲ့ဒါပါလေယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းနဲ့တင့်ကိုရွှေ့နိုင်ဖို့အတွက်ဖရားခင်ကတင့်ကိုပေးထားတာဖြစ်တယ်Hallelujah. That's how young Jinjin Shire to a shrine. Pyojiyo, young Jinjin Shire to a shrine. Young Jinjin Shire to a shrine. Hallelujah. Amen. Young Jinjin Mashire to a le, Mashuinaibu. Pyatana chow me pyoni, a chui chow me pyoni. Hala, go malone, I ne yabe pyoni. Hala, yoga chow me pyoni. A chini makone yaribe pyoni. Chimaruga, a chini mapione.ကျမ်းစာထဲမှာပြောတယ်တကယ်ယုံကြည်ခြင်းနဲ့အသက်ရှင်တဲ့တပည့်တော်တွေကဘာပြောလဲလောကနိုင်ငံတွေကိုမောက်လန်တဲ့သူတွေလာနေပြီးကြီးလိုက်တယ်လောကနိုင်ငံကိုတော့မောက်လန်တာဘာအဖြစ်လဲယုံကြည်ခြင်းအဖြစ်အဲ့ဒီချိန်မှာယေရှုလည်းမရှိတော့ဘူးတမန်တော်ခင်မှာယေရှုလည်းကောင်းကင်ကိုသွားပြီနော်သူတို့အနားမှာတက်ရှိထင်ရှားမရှိတော့အရင်လိုမျိုးအတူမသွားလာတော့ဘူးဒါပေမဲ့အဲ့ဒီယေရှုကတော့သူတို့အနားမှာအမြဲတမ်းနာဝိညာဉ်နဲ့ရှိတယ်နော်တရှိတင်ရှာမရှိတော့ဒါပေမဲ့သူတို့ကိုလူတွေကဘာပြောလဲလောကနိုင်ငံကိုမောက်လာမဲ့သူဟာဟိုမှာတငါတဲ့ပေသူလာပြီလို့မပြောတော့ဘူးအဲ့ဒီချိန်မှာဘာဖြစ်လို့ယုံကြည်ခြင်းနဲ့အရာအလုံးကိုလှုပ်ဆောင်နိုင်တာဖြစ်တယ်ယေရှုကတော့သူတို့နဲ့အတူမရှိတော့ဘူးအရင်လိုမျိုးဟာလာသူတို့နဲ့အတူမသွားလာတော့ဘူးဒါပေမဲ့သူတို့နဲ့အတူရှိတဲ့အရာကဘာလဲယုံကြည်ခြင်းယုံကြည်ခြင်းအာမင်အဲ့ဒီအရာနဲ့သူတို့ကလှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်လူတွေကသူတို့ကိုဘလို့မြင်လဲလောကနိုင်ငံကိုမောက်လာမဲ့သူတွေလို့မြင်တယ်လောကနိုင်ငံကိုမောက်လာတဲ့သူတွေလို့မြင်တယ်ฮาเลลูยาเอลอมีเนี่ยชุมารโหลูเรอ่ะบลูมีเนี่ยฮะคริยันตะนาเสียฮล่ะอ่าคาเรบ้าอี้ชิมะไม่ชีฮล่ะตะนาเสียตัตวะโหลชุมารอมีขันยาเอล่ะบ้าจ้องเลยติล่ะเอล่ะยงจีจิไม่ชีโหลอาเมนยงจีจิไม่ชีโหลตะชั่วอะยาริก็เลยยงจีจิเนี่ยทีนี้ทีมาตะเป่ดอริก็เลยပြောတယ်သူတို့ကလည်းယူသားတယ်နော်ဒီမှာတပည့်တော်တွေကိုလေတကယ်ချစ်စရာကောင်းတယ်သူတို့မလုံနိုင်တဲ့အရာသူတို့အဆူခံထားရတယ်နော်ကျမတို့ဒါလေတယောက်ယောက်ကဆူလိုက်အဲ့ဒီလူနာကိုတေးချတယ်အဝေးမှာနေတယ်ဆိုရင်တော့နောက်3လလောက်အตาလေးဖုန်းမဆက်တော့နော်မဆက်တော့ဘူးဘာလည်းမမေးတော့ဆူတာဆူလိုက်ကြည့်နော်အနီးကနေတယ်ဆိုရင်နေရ3ရတော့စကားမပြောတော့အနည်းဆုံးနော်ဟာအဲ့ဒီလူနာလည်းမကတ်တော့ဒါပေမဲ့လူစုလူဝေးရဲ့အရှိမအဆူခံရတဲ့တပည့်တော်တွေကလေယေရှုရှင်ကိုလာပြောလေကျွန်တော်တို့ကဘာလို့နတ်ဆိုးမမောင်းထုတ်နိုင်တာလဲတဲ့မိခွန်းလာမေးတယ်သိချင်တယ်ကျွန်တော်တို့ကဘာလို့မလုံနိုင်တာကိုတော်ချာတော့လုံနိုင်ပြီကျွန်တော်တို့ဘာလို့မလုံနိုင်တာသင်ကမသိချင်ဘူးလားဟာဒီလူတွေကလုံနိုင်ပြီကျွန်မတို့ကလေဟာအဲ့ဒီလူကလုံနိုင်တယ်တော်လိုက်တာသူအရန်တော်တာပဲနော်အရန်တော်တာပဲနော်နဲ့မကုံသွားနဲ့ငါဘာလို့မလုံနိုင်ငါတော့ဘာလို့မဖြစ်လာဆိုတော့အဲ့ဒီမိကုံးကိုကျမတို့မမေးကျမတို့ဘယ်တော့မှမတုံးသက်ဘူးဝိညာဉ်ရံတပည့်တော်တွေဘာလို့တိုးသက်လဲဒီနေ့တပည့်တော်တွေဘာဖြစ်လို့လောကနိုင်ငံကိုမောက်လာမဲ့လူတွေဘာလို့ပြောလဲနမိတ်လက္ခဏာတွေနဲ့ကြီးစွာဘာဖြစ်လို့အသက်ရှင်နိုင်လဲဒီလူတွေဘာလို့လုံနိုင်လဲဘာပညာမှမတက်ဘဲနဲ့ဒီအဖွဲ့တွေထဲမှာတငါးတဲ့တွေပါတယ်ဒီအဖွဲ့တွေထဲမှာဟလာအခွန်ခံတွေပါတယ်ဒါပေမဲ့ဒီအရာတွေကိုဘာလို့လုံနိုင်လဲစူပါနက်ချာတွေကိုဘာလို့လုံနိုင်လဲတဘာဝလုံတော့အရာတွေကိုအဲ့ဒါဘာလို့လဲဆိုသူတို့ကအမြဲတမ်းယေရှုကသူတို့ကိုလူရှိမှစူပလိုက်တာမင်းတို့နဲ့ငါဘယ်အချိန်ကြီးငါတူနေရမလဲမင်းတို့နဲ့ငါနေလို့ဘယ်တော့ဘယ်အချိန်ကြီးငါတိခံနေရမလဲဆိုပြီးတော့စူလိုက်တာတော့မှညကျတော့လာမေးတယ်ကိုရောကျွန်တော်တို့ကဘာလို့မလုပ်နိုင်တာကျမတို့ကအဲ့လိုမဟုတ်ကိုရောဒီနေ့လူသားတွေမှစူလိုက်တာအဲ့ဒါလေဟိုကသူလာတဲ့အခါမှာသူကလေဟိုယေရှုကိုပဲတွေ့ချင်တယ်လို့ပြောတယ်ကျွန်တော်တို့လည်းသူကတိတ်ပြောမလေးစားတော့လေအဲ့ဒါနဲ့စူမတောင်းပေးတာအကြောင်းပြချက်ကိုလာမပြောဘူးတပည့်တော်တွေကယေရှုနာကိုလာပြီးအကြောင်းပြချက်ကိုလာမပြောဒီနေ့အဲ့လိုမလုပ်တာကလေဟိုအကြောင်းအဲ့ဒါကြောင့်ဟိုကြောင့်ဟိုအချိန်ကမရလို့ရေမချိုးထားလို့တော့ဘာလို့ညာတော့ဘာတစ်ခုမှလာမပြောအကြောင်းပြချက်လာမပေးဘူးယေရှုကိုဒီနေ့ကျမတို့ဖျားရှိလာတာဒီဖျားမျက်မှောက်တော်လာတာအကြောင်းပြချက်လာပေးဖို့မဟုတ်ဘူး
ကိုတော့တမီးကလေစမ်းစာမဖတ်နိုင်တာလေဟိုအဲဘယ်နှစ်နိုင်မှအေးရထားပြီးတော့ဒီတော့ဘလို့ဘာဖြစ်လို့အဲ့ဒီအကြောင်းပြချက်တွေပေးဖို့မဟုတ်ဘူးဒီနေ့တပည့်တော်တွေအကြောင်းပြချက်မပေးဘူးဒီနေ့တော့ဒီနေ့ကျွန်တော်တို့ကလေစုမတောင်းပေးလိုက်တာလေကိုတော့လည်းရှိနေဆိုတော့ကိုတော့ကြော်တယ်လို့ဖြစ်မှာဆိုလို့ကျွန်တော်တို့ကမလုပ်လိုက်တာကိုတော့ပဲလုပ်ပါစီတော့ဆိုပြီးတော့လေနော်အဲကျွန်တော်တို့ပဲလုပ်ရင်လေတော့ကြအားလုံးကကျွန်တော်တို့ပဲအားကိုသွားရင်အဲ့ဒါကိုတော့မကောင်းဘူးလေနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါအဲ့လိုအကြောင်းပြချက်လာမပြောအာမင်အချောင်းပြချက်မဟုတ်ဘူးယုံကြည်ခြင်းဆိုတာဒီမှာတော့ဒီမှာပြောတဲ့အခါမှာတော့ဒီတပည့်တော်တွေကယေရှုကိုကျွန်တော်တို့ကဘာလို့မောင်းမထုတ်နိုင်တာလဲတဲ့ယေရှုကပြောနံပါတ်1ယုံကြည်ခြင်းမရှိတော့တယ်နံပါတ်2ဆုတောင်းခြင်းအစာချောင်ခြင်းမရှိဘူးအဲ့ဒီနှစ်ခုကိုပြောတယ်ယုံကြည်ခြင်းရှိမတတ်နိုင်တာမရှိဘူးအာမင်တချို့ကတော့ယုံကြည်ခြင်းတော့အရန်ကြွေးကြော်တယ်။ဒါပေမဲ့ဒီနေ့ဖခင်နဲ့အချင်းယူခြင်း၊စုတောင်းခြင်း၊အစာရှောင်ခြင်းတွေမှာအားနည်းနေသေးတယ်။အဖြေတစ်ခါတည်းပေးတာထိုအမျိုးဟာတဲ့စုတောင်းခြင်း၊အစာရှောင်ခြင်းမှတပါမထွက်တတ်ဘူးတဲ့။မထွက်ဘူးတဲ့။အဲ့တော့အဲ့ဒီမထွက်တဲ့အရာဘာလို့မထွက်တာလဲ။ကျွန်တော်လဲတင်းဒီမှာရှိတဲ့သူအားလုံးအခုနားထောင်နေတဲ့သူအားလုံးယုံကြည်ခြင်းရှိအရာခတ်သိမ်းလုပ်နိုင်ဒါပေမဲ့မလုံနိုင်တဲ့အရာရှိလာရင်လည်းဘာလို့မလုံနိုင်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့သိဖို့လိုတယ်။ကိုယ့်ကိုအားငယ်သွားဖို့မဟုတ်ဘူး။ဘာလို့မလုံနိုင်လဲပြောရင်ယုံကြည်ခြင်းရှိရမယ်။ဒါပေမဲ့ယုံကြည်ခြင်းရှိယုံတခုတည်းနဲ့မရဘူး။စက္ကရမယ်။ဘုရားရှင်မှာများများဆုတောင်းရမယ်။ကျွန်တော်တို့အစာချောင်ဆုတောင်းမယ်။ရိုးရိုးဆုတောင်းတာပဲမဟုတ်အစာချောင်ဆုတောင်းရမယ်။ဒီအရာလေးနဲ့ပေါင်းလိုက်ရင်အဲ့ဒီယုံကြည်ခြင်းရှိတဲ့အဲ့ဒီစုများများတောင်းတဲ့အစာချောင်စုတောင်းခြင်းများများလုပ်တဲ့လူကိုဘယ်တော့မှမမီတော့အာမင်အာမင်ဆိုတော့ယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းရှိတယ်ဆိုပြီးဒီတိုင်းတွားလို့မရဘူးဒီနေ့များများစုတောင်းဖို့လိုတယ်များများအစာချောင်ဖို့လိုတာဖြစ်တယ်အဲ့ဒီအသက်တာကမှဒီနေ့ကန့်တတ်ချက်မရှိတော့ဟာလေလုယာအာမင်နော်တတ်မှတ်ချက်ဒီအားလုံးကိုကြော်လွန်ပြီးတော့အသက်ရှင်နိုင်တဲ့အသက်တာလုံနိုင်တဲ့အသက်တာဖြစ်သွားတယ်ဟာလေလုယာကြောင့်တင်းရဲ့အသက်တာထဲမှာဒီနေ့တော့တောင်းတွေကိုရွှေ့ဖို့တောင်းဆိုတာဒီနေ့ပြဿနာတွေကိုဆိုလိုတာဖြစ်တယ်နေတင်းဘဝမှာကြုံရတဲ့အခက်အခဲတွေတင်းကိုယ်တိုင်တိုက်နေရတဲ့တင်းရဲ့စစ်ပွဲတွေအဲ့ဒီအရာကိုပြောချင်တာဖြစ်တယ်ကျမအခုစစ်ပွဲလို့ပြောတဲ့အခါမှာအပြင်မှာဖြစ်တဲ့စစ်ပွဲကိုပြောနေတာမဟုတ်ပါဘူးတင်းအထဲမှာတင်းကိုယ်တိုင်တိုက်နေရတဲ့အရာတွေအတွက်ကတင်းအဲ့ဒီယုံကြည်ခြင်းနဲ့ရွှေ့ဖို့လိုတယ်အာမင်အာမင်ငါလေအားနည်းတယ်တိလာကျွန်တော်ကလေဘလို့အားနေတာဘလို့အဲ့ဒီအရာတွေကိုသင်ရွှေ့ဖို့လိုတယ်။ယုံကြည်ခြင်းနဲ့ရွှေ့ဖို့လိုတယ်။အာမင်။ငါအာမနယ်ဘုရားယေရှုခရစ်တော်အားဖြင့်ငါခွန်အားရှိတော်သူဖြစ်တယ်။အာမင်။ဝင့်ခံပြီးသင်ရွှေ့ဖို့လိုတာဖြစ်တယ်။ဒီနေ့ပြဿနာတွေအဲ့ဒီတောင်းနဲ့တူတဲ့ပြဿနာတွေတောင်းနဲ့တူတဲ့အားနေချက်တွေတောင်းနဲ့တူတဲ့နော်လောကအခြေအနေမကောင်းတဲ့အရာတွေအားလုံးဟာယုံကြည်ခြင်းနဲ့ရွှေ့လိုက်ဖို့ပဲ။ဒီတိုင်းငုတ်တော့မေ့ပြီးကြည့်နေဖို့မဟုတ်ဘူး။နော်အချင်းတွေဘာဖြစ်သွားပြီလဲဒီချင်းတွေဘလို့ဖြစ်သွားပြီလဲဒီချင်းတွေကဘာဖြစ်သွားပြီလဲဆိုပြီးတော့ကျမတို့အဲ့ဒီအချင်းတွေပဲလိုက်ကြည့်နေဖို့မဟုတ်ဒီနေ့ကျမတို့ယုံကြည်ခြင်းနဲ့ရွှေ့ဖို့ဖြစ်တယ်ယုံကြည်ခြင်းနဲ့အဲ့ဒီအရာတွေကိုရွှေ့ရတင်းမှာရှိတဲ့ယောဂါတွေကိုချာချာမထားနဲ့ရွှေ့လိုက်ရအောင်ကိုယ့်ရှိမှာမထားနဲ့ရွှေ့ပါအာမင်ယုံကြည်ခြင်းနဲ့ရွှေ့ပါဒီယောဂါတွေကိုယုံကြည်ခြင်းနဲ့ရွှေ့ပါယေရှုကပြောတယ်အဲ့ဒီအရာတွေကိုမုံညင်းစေခံမြလောက်တော့ယုံကြည်ခြင်းရှိအောင်ရွှေ့နိုင်တယ်တဲ့မှာကြုံရတဲ့အရာအလုံးကိုယုံကြည်ခြင်းနဲ့ရွှေ့ပလိုက်ပါ။ဟာလေလုယာ။အဲ့တော့ဒီနေ့တင်းရဲ့အသက်တာမှာတင်းမကြုံခြင်းတဲ့အရာအလုံးကိုရွှေ့ခွင့်တင်းမှာရှိတယ်။အဲ့ဒါဘာအဖြစ်ယုံကြည်ခြင်းအဖြစ်ရွှေ့ခွင့်ရှိတယ်။ကြာကြာမထားတော့ဟာလေလုယာရွှေ့ပလိုက်မယ်။ငါ့ရဲ့အားနည်းခြင်းနဲ့အလုံးရွှေ့ပလိုက်တယ်။ယေရှုရဲ့ဒီနေ့တတ်နိုင်ခြင်းနဲ့ယေရှုရဲ့ပြည့်စုံခြင်းနဲ့ယေရှုရဲ့ဒီနေ့ဝိညာဉ်တော်နော်လှူဆောင်ပေးခြင်းအရာတွေအလုံးကိုကျွန်မတို့အသက်တာထဲမှာရွှေ့ယူလို့ရတယ်။ယုံကြည်ခြင်းနဲ့ရွှေ့ယူလို့ရတယ်။ရွှေ့ပလိုက်လို့လည်းရတယ်။ရွှေ့ယူလို့လည်းရတယ်။အဲ့တော့ဘာဖြစ်လို့ဒီတိုင်းထိုင်နေတော့မှလဲ။ဘာဖြစ်လို့စိတ်ပြတ်နေတော့မှလဲ။ဘာဖြစ်လို့ကျမတို့ကဒီနေ့တော့အားငယ်နေတော့မှလဲ။ဒီနေ့ကျမတို့ရွှေ့ပလိုက်နိုင်တဲ့အခွင့်တကူအာဏာကျမတို့မှာရှိတယ်။အဲ့ဒါဘာအဖြစ်လဲဆိုယုံကြည်ခြင်းအဖြစ်ပဲဖြစ်တယ်။အာမင်။ဆိုတော့ဒါကြောင့်ကျမတို့အသက်တာမှာဒီနေ့တော့ဖျားရှိလာတဲ့အခါမှာဒီနေ့ကျမတို့ဟာကျမတို့ရိုးရိုးနဲ့မဖြစ်နိုင်။ဘာဖြစ်လို့ငါတို့မလုံနိုင်တာလဲ။ဆိုတဲ့အဖြေကိုဒီနေ့ကျမတို့သိဖို့လိုတယ်။ဒီတပည့်တော်တွေကဒါကြောင့်မလို့ယေရှုရွေးထားတာ။နော်။ဆိုတော့ဟာငါတို့ဆူထားတယ်ယေရှုဒီညလုံးဝငါတို့စကားမပြောတော့ငါတို့စောစောအိတ်တော့
เนาะตัวบาส่องนี่တော့บาญาไม่รู้บูบาพี่รู้ไอ้หลุไม่ลงไหนย่าล่ะกูมาอม้าดิอ้ายชื่องาบาพี่รู้คณะคณะดาမျိုးเว้ยมาနေย่าล่ะแหละชิมะรู้ดีนี่ติฉินโมโลเลยเอ้าชิมะรู้อ่ะไม่ติฉินเนาะสกิปลงแจลงไล่ได้ญาတော့อาภิเนาะไอ้หลุลงได้ตินตอลามาหมอตินเปียงเล่ลามาหมอดีอย่าดิกูตินบลูลงอ่ะมะแลติโบโลเลยฮาเลลูยาตินติโบโลเลยဒီနေ့တဲ့အထက်ကနေပြောခဏပြောသလိုစိုးရိမ်မှုတွေသင်ရွှေ့ဖို့လိုတယ်။ငါဆုတောင်းပေးဖြစ်ပါဖြစ်မှဖြစ်ပါမလား။ကျမတို့ယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အခါမှာဘာကိုအရင်ရွှေ့ရလဲဆိုစိုးရိမ်စိတ်ကိုအရင်ရွှေ့ရ။ကျမတို့အသက်တာမှာယုံကြည်ခြင်းနဲ့သူများကိုဆုတောင်းပေးတဲ့အခါမှာစိုးရိမ်စိတ်ကိုအရင်ရွှေ့ရ။အဲ့ဒီယုံကြည်ခြင်းကသူ့အပေါ်ဆုမတောင်းခင်ကိုယ့်အထက်ကစိုးရိမ်စိတ်ကိုအရင်ရွှေ့ရ။နော်။အဲ့တော့အဲ့ဒီအရာကိုအရင်ရွှေ့ရ။ဒါကြောင့်ယေရှုကပြောတာပေါ့ယုံကြည်ခြင်းရှိရွှေ့နိုင်မယ်။အဲ့ရွှေ့နိုင်ပြီးသွားရင်တင်ပါဆက်လို့ရမလဲနတ်ဆိုးကိုနင်ထုတ်နိုင်ဖို့အတွက်များများစုတော့အစာရှောင်ရမယ်အဲ့ဒီအသက်တာကပဲနင်ထုတ်နိုင်တာဖြစ်တယ်နော်အဲ့တော့အဲ့ဒါကိုဆက်ပြီးတော့ဘုရားကနော်ဒီနေ့ပြောထားတယ်ယုံကြည်ခြင်းကြီးမားတဲ့အသက်တာနဲ့ကျမတို့အသက်ရှင်ခြင်းနဲ့ဆိုရင်တော့တာမန်မဲမရအောင်စုများများတောင်းရမယ်အစာရှောင်ပြီးစုတောင်းရမယ်အဲ့ဒီအချိန်နေနဲ့တွားကြီးတဲ့အရာတွေကိုတင်ရိုးရိုးယုံကြည်ခြင်းနဲ့မွှေ့နိုင်စုများများတောင်းပါအစာရှောင်စုတောင်းပါတိတ်ကြီးတယ်ဒီပြဿနာတော့ငါရှိမှတိတ်ကြီးတယ်ဒီပြဿနာတော့ငါမလုံးဝမကင်တွယ်နိုင်လောက်ဘူးငါဘလို့မှမဖြေရှင်းနိုင်လောက်ဘူးလို့တင်ခံစားရင်အစာရှောင်ပါအစာရှောင်စုတောင်းပါနော်ရကိုရလိမ့်မယ်အာမင်ချမ်းစာထဲမှာအဲ့လိုပြောထားတယ်ယေရှုကိုယ်တိုင်ပြောထားတာပေါလုတွေဘာတွေပြောထားတာမဟုတ်ယေရှုကိုယ်တိုင်ပြောထားတာนี่เนาะแต่จําไม่รู้ชิมารู้ดินี่โยโย่มุ่งยินซีลောက်เนี่ยยงจีจินเนี่ยไม่ย่ารอบุสู้ยินเนาะบาโลก็รอมะเลสุตองๆๆสุตองๆสุตองโลไม่ย่ารออสาช่องสุตองมั้ยตะแยกเนี่ยอสาช่องโลไม่ย่าเนี่ยอสาช่องมั้ยต้งแยกอสาช่องมั้ยโตพี่รอชิมารู้อัตตามายงจีจินเนี่ยอัตตชินโมโลละอาเมนสรอกだจังเบโรมะสิทธิ์ดะมะจะเบเนี่ยเสร็จพี่รอชิมารู้อ่ะสุตองพี่รอไอ้ยงจีจินโหเสร็จพี่รอชิมารู้ตั้วบ่ผิดเนาะเออだจังไม่รู้ชิมารู้อัตตาเดมาကျမတို့ရဲ့စိုးရိမ်စိတ်တွေကျမတို့ရဲ့မငြိမ်သက်ခြင်းတွေကျမတို့ရဲ့ရှုပ်ရှက်ခတ်မှုတွေအထဲထဲမှာเนาะရှုပ်ရှက်ခတ်မှုတွေတချို့အချိန်တွေထဲမှာကျမတို့ရွေးချယ်ရခက်တဲ့အရာတွေမြောက်များစွာရှိတယ်เนาะအဲ့ဒီအရာတွေအတွက်ကျမတို့ကဘာလုပ်ဖို့လို့လဲယုံကြည်ခြင်းရှိဖို့လို့အာမင်ယုံကြည်ခြင်းရှိဖို့လို့လာဆိုတော့ဒါကြောင့်မလို့ဆက်ပြီးတော့ကျမဒီယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျမဆက်ပြီးတော့ကျမပြောသွားမှာဖြစ်တယ်ဆိုတော့ဒါကြောင့်မလို့เนาะဒီနေ့ဒီအကြောင်းအရာကဘာလဲဆိုရင်တင်ပါလို့เนาะတင်းရဲ့အတ္တတာမှာဒါကိုမလုံနိုင်ရတာလဲဆိုတဲ့အရာသိချင်မို့လို့တဲ့တပည့်တော်တွေလိုမျိုးเนาะသူတို့ရဲ့နှလုံးသားကိုကျမကိုယ်တိုင်အတူယူเนาะယေရှုမရှိတော့တဲ့အခါမှာကြီးမားတဲ့တကယ်တကိုးနဲ့နမိတ်လက္ခဏာနဲ့ဥဆောင်တဲ့သူတွေဘာလို့ဖြစ်လာလဲဆိုရင်သိချင်တယ်ငါဘာလို့မလုံနိုင်တာလဲငါဘာဖြစ်လို့လဲငါဘာလို့အပ်လဲအဲ့ဒီအရာကိုသိချင်တယ်လုံချတဲ့ဆန္ဒသူတို့မှာရှိတာဖြစ်တယ်เนาะဆိုတော့ဟုတ်ပြီကျမတို့အဲကျမ်းစာကိုကျမတို့ဆက်ပြီးတော့ကျမတို့ကြည့်စီခြင်း ਨੇ ဂီတောင်ကိုကျမတို့ကြည့်စီခြင်းတာဖြစ်တယ်ဂီတောင်ရဲ့အသက်တာတရားသူကြီးမဆာခန်းကြီး6ခန်းကြီး6အငယ်တစ်ကနေပြီးတော့ကျမဘလောက်ထိကြည့်စီခြင်းလဲဆိုရင်ကြည့်စီခြင်းတာကိုပြောတာเนาะအငယ်40ထိကြည့်စီခြင်းပါတယ်ဖတ်စီခြင်းတာကိုပြောတာမဟုတ်ပါဘူးဂီတောင်အကြောင်းအားလုံးသိတယ်ပြီးတော့เนาะကျမတို့ပို့ပြီးဆံငတ်တဲ့လူတွေဆိုရင်เนาะအိမ်မှာပြန်ဖတ်ပါလိမ့်မယ်เนาะဆိုတော့မဆာငတ်တဲ့လူတော့ကျမလည်းမသိဘူးပေါ့เนาะဆိုတော့သူ့နားမှာကိုလည်းရှိမနေဘူးဆိုတော့ဖတ်လားမဖတ်လားကိုလည်းအမှမခံနိုင်ဘူးပေါ့เนาะပို့ပြီးတိချင်တဲ့လူပို့ဆာငတ်တဲ့လူကတော့အိမ်မှာเนาะတရားသူကြီးမဆာခန်းကြီး6ငယ်တစ်ကနေ40ထိเนาะအကုန်လုံးတော့ကျမမဖတ်ဘူးဆိုတော့အဲ့ဒါကြီးကျမတို့ဖတ်ဖို့လိုတယ်เนาะဖတ်လိမ့်မယ်လို့အထူးပဲယုံကြည်တယ်ဆိုတော့အဲ့ဒီဂီတောင်ရဲ့ခင်မှာเนาะဆိုတော့ဘာဖြစ်လဲဆိုတော့တရားသူကြီးမဆာခန်းကြီးအဲ့6မှာနော်အငယ်တစ်ကိုပဲကျမဖတ်ချင်တယ်အငယ်တစ်ကိုပဲကျမတို့တွေ့ရအတူတူကလေးကျမတို့ဖတ်ရအောင်တပန်ဣတိလအမျိုးသားတို့ဒီထာဝရဘုရားရှေ့တော်၌ဒူးစရိုက်ကိုပြုတော်ကြောင့်သူတို့ကိုမိဒရန်အမျိုးလက်၌ခုနှစ်နှစ်ပတ်လုံးအတော်မူသည်ဖြင့်မိဒရန်အမျိုးဒီဣတိလအမျိုးကိုနိုင်၍ညင်းဆဲတော်ကြောင့်ဣတိလအမျိုးသားတို့တောင်ယိုး၌ခိုင်ခန့်သောဥမြင်မြေတွင်းတို့ကိုလုံရကြ၏အဲ့တော့နောက်ဆက်ဖတ်မယ်ဆိုရင်ဣတိလမျိုးဒီလဲလုံးပြီးမှမိဒရန်ပီသားနဲ့အာမလဲပီသားအစရှိတော့အရှိပီသားတို့ခြိလာ၍တတ်ချတဲ့ဖြင့်ဂါဇမျိုးတိုင်အောင်မြေအသီးနှံကိုတုတ်တင်ပေးချက်စားစရာကိုခြံ၍မထားကြဒ
ဒီမှာတော့ဣတေလလူမျိုးတွေရဲ့အသက်တာကဘာလဲဆိုရင်ထာဝရဘုရားရှေ့တော်မှာဒူးစရိုက်ကိုပြုတဲ့အတွက်ကြောင့်မိဒရန်မျိုးလက်၌ဘုရားက9နှစ်ပတ်လုံးအပ်တယ်အဲ့ဒီ9နှစ်ပတ်လုံးအပ်တဲ့အခါမှာဣတေလအမျိုးတွေရဲ့ဘဝကဘယ်လိုရောက်သွားလဲဆိုသူတို့ကမိဒရန်လူမျိုးတွေကဣတေလလူမျိုးကိုနိုင်ပြီးတော့ညှင်းဆဲတယ်တဲ့ညှင်းဆဲတဲ့အတွက်ကြောင့်ဣတေလလူတွေကတောင်ရိုးတွေမှာခိုင်ခန့်သောဥမြင်မြေတွင်းတွေမှာနေရတယ်နော်မြေတွင်းတွေမှာနေရတယ်အဲ့တော့သူတို့ကအဲ့ဒီမှာလိုက်ပြီးထွက်ပြေးတင်းချောင်ပြီးတော့အဲ့လိုနေနေရတယ်။အဲ့ဒီအချိန်တွေမှာဘာပြန်ထပ်ဖြစ်လဲဆိုတော့မိဒရန်ပီသားနဲ့အာမလက်ပီသားအရှိပီသားနကိုကမှမိဒရန်လူတွေကရှိပီသားပါဆိုမှအခုအာမလက်တွေရောအရှိပီသားတွေရောထပ်ပြီးတော့ရောက်လာတယ်သူတို့အသက်တာမှာပြဿနာကနကိုကလေးကမှရှိပါတယ်ဆိုတာကိုအဲ့ဒီပြဿနာရှိတဲ့အရာကိုနော်မဖြေရှင်းနိုင်သေးဘူးအဲ့ဒီအရာကိုတော့မှကြောက်ရွံ့ပြီးထွက်ပြေးနေရတဲ့ဘဝမှာတောင်ရိုးတွေမှာနေရတယ်เนาะအဲ့လိုမျိုးနေရတဲ့ဘဝမှာเนาะဘာပြန်ဖြစ်လဲဆိုတော့เนาะစားစရာတွေကိုမထားဘူးเนาะအဲ့လိုမျိုးလုံနေတဲ့အသက်တာမှာအဲ့ဒီအာမလက်လူမျိုးနဲ့အရှိပီသားတို့ကထပ်ပြီးတော့ခြီလာပြီးတော့တတ်ချပြီးတော့ဂါဇမြို့တိုင်အောင်မြေအသီးနှံတွေကိုတုတ်တင်ပယ်ရှင်းပြီးတော့စားစရာကိုမချန်သားဘူးတိုးနွားတွေကိုလည်းမချန်သားဘူးเนาะအဲ့လိုမျိုးနဲ့သူတို့ကိုဒုက္ခပေးတယ်ဆိုတော့အဲ့လိုသွားနေတဲ့အတ္တတာမှာတော့အောက်မှာဆက်ဖတ်တဲ့အခါမှာစိတ်ဝင်စားစရာကောင်းတယ်ဆိုတော့သူတို့တွေဟာဗာလဲမရွေမရီမတွက်နိုင်အောင်များပြားသဖြင့်ဣတိလပြီကိုဖျက်စီးလျက်လာကြ၏တဲ့ဣတိလမျိုးသားတို့ဒီမိဒရန်မျိုးသားတို့ကြောင့်အလွန်စည်းရွေ၍ထာဝရဘုရားအားဟစ်ကြော်ကြ၏ထို့တို့မိဒရန်မျိုးသားတို့ကြောင့်ထာဝရဘုရားဟစ်ကြော်တော်အခါထာဝရဘုရားဒီ prophet တယောက်ကိုဣတိလအမျိုးသားတို့ထံသို့စေလွတ်တော်မူ၍ဆိုတော့ဒီမှာဘုရားကလေနော်မိဒရန်လူမျိုးတွေကြောင့်ဣတိလလူမျိုးတွေအော်ဟစ်တဲ့အခါမှာဘုရားက prophet တယောက်ကိုစေလွတ်တယ်ကျွန်မပြောပြချင်တယ်ဒီမှာဂိတောင်ရဲ့လက်ထက်မှာတော့အလုတ်လုတ်တယ်လို့ပဲဒီနေ့ဒီချိန်ကြီးအလုတ်လုတ်နေတဲ့ဘုရားဖြစ်တယ်အဲ့ဒီဂီတောင်လက်ထက်တုန်းကအလုံးလုံးနေတဲ့ဖျားကပဲဒီနေ့ကျမတို့လက်ထက်မှာလည်းအလုံးလုံးနေတဲ့ဖျားဖြစ်တယ်။ကျမတို့ရဲ့ကိုးကွယ်နေတဲ့ဖျားဖြစ်တယ်။အဲ့တော့ဒီမှာဣတိလလူမျိုးတွေကဖျားစကားနားမထောင်ပဲဒူးစရိုက်တွေကိုလုတ်တဲ့အတွက်ကြောင့်ဖျားတခင်ကမိဒရန်လူမျိုးတွေလက်ထက်ကိုထည့်လိုက်။အဲ့တော့အဲ့ဒီမိဒရန်လူတွေကအမတမန်ညင်းဆဲတော့အိမ်မှာတော့မနေရဘူး။နော်တော်ဒီမှာခိုင်ခန့်တဲ့ဥမြင်တွေမှာတွားပြီးပုံးပြီးတော့မြေတွင်းတွေမှာနေရတဲ့ဘဝနဲ့သူတို့နေရတယ်အင်မတမတ်တို့ကိုနှိမ့်ဆက်အဲ့တော့အဲ့ဒီဒုက္ခတွေကနေတို့ကဖျားကိုအော်ဟစ်တဲ့အခါမှာဖျားကလေတို့ကိုနျူကလ িয়ার ဘုံးမထောက်ပတ်ပါဘူးနော်မိဒရန်လူမျိုးတွေပြန်ဖိုက်ဖို့ဆိုပြီးတော့ဟလာအဲ့ဒါတွေမထောက်ပတ်ပါဒီနေ့ဒါကကျမတို့လည်းအခက်အခဲပြဿနာမှာတချို့အရာတွေထောက်ပတ်မှုမရလို့စိတ်မပြတ်ပါနဲ့ဣတိလလူမျိုးတွေဒီမှာအင်မတန်ဆင်းရဲခံရတဲ့အခါမှာဖျားတခင်ကလေတို့ဖျားကိုအော်ဟစ်တဲ့အခါမှာတဲ့prophet တယောက်ကိုစေလွတ်တယ်တဲ့အားရစရာရေနော်စစ်တပ်တက်ကိုစေလွတ်တယ်ဆိုရင်တော့ဘလောက်ကောင်းမလဲကျမတို့ရဲ့ဘဝမှာကြုံရတဲ့ခါမှာစစ်တပ်တွေကိုစေလွတ်စေခြင်းတဲ့အခြေအနေအများကြီးရှိတယ်နော်ဟာတချို့အချိန်တွေမှာဆိုကျမတို့ယထာအစည်းလိုက်ပတ်စံတွေကိုစေလွတ်စေခြင်းတဲ့အခြေအနေအများကြီးရှိတယ်ကားအစည်းလိုက်ပတ်စံတွေကိုဖျားတခင်စေလွတ်ပေးပါလားလို့ပြောတဲ့အခြေအနေအများကြီးရှိတယ်နော်ဒီမှာကြည့်တော့ခင်မလဲနော်ဒီလောက်နှိပ်စက်ခံရတဲ့မြေတွင်းထဲမှာနေရပြီးတော့ဒီလိုဘဝပြတ်နေတဲ့အချိန်မှာဖယားကိုကိုရောကဲပါကဲပါကဲပါဟလာဒီမိဒရန်လူတွေကိုကိုရောတောက်တောက်ဆင်းပါဟလာခေါင်းဖြတ်လိုက်ပါကိုရောသူတို့တွေရောဟာဘလိုမျိုးတယောက်နဲ့တယောက်တိုက်ခိုက်စေပါအမျိုးမျိုးသူတို့ဆူတောင်းပါလေဒါမဲ့ဖယားကလေ prophet တယောက်ကိုစေလွတ်ပြီးတော့ဘာအဲ့မှာစကားပဲပြောသွားတယ်အဲ့ prophet ကအေးစီပဲစကားပြောသွားတယ်ဤဒီလားမျိုးဤဖျားတခင်ထာဝရဖျားမိန်တော်မူဒီကတဲ့ကျုံခံနေရအဲ့ဂရုပြည်မှာတင်းတို့ကိုငါနှုတ်ဆောင်ပြီးအဲ့ဂရုပြည်သားလက်မှ၎င်းညင်းဆဲတော့သူတို့အပေါင်းတို့လက်မှ၎င်းတင်းတို့ကိုကဲနှုတ်ရတင်းတို့ကိုသူတို့ကိုတင်းတို့ရှေ့မှာနင်ထုတ်တဖြစ်သူတို့ပြည်ကိုပေးပြီးငါဒီတင်းတို့ဤဖျားတခင်ထာဝရဖျားပြည်တင်းတို့နေတော့အာမောရီပြည်သားကိုကိုယ်တော်ဖျားတို့ကိုမကြောက်ရွံ့နေဘူးငါပညတ်တော်လဲတင်းတို့ဒီငါစကားကိုနားမထောင်ကြဘူးမိန်တော်မူဤအဲ့တော့ဒီမှာဘာပြောလဲဆိုရင်အဲ့ဒီ prophet ကလာပြီးတော့เนาะမချောင်းနဲ့တပတ်ခါလောက်မှစစ်တပ်တပ်ဘုရားခင်စေလို့မယ်လို့လာမပြောเนาะဟာခါတဲ့မချောင်းနဲ့မင်းတို့စားဖို့တောက်ဖို့အတွက်ဟလာခါတဲ့เนาะနောက်တပတ်လောက်မှ UN အဖွဲ့တွေကလုံးဝရောက်လာမယ်လို့မပြောเนาะဒီမှာဆိုတော့ဟာတကယ်เนาะတကယ်
မင်းတို့ကဲဖို့အတွက် squad အဖွဲ့တွေရောက်လာမယ်လို့ဒီမှာဖခင်ကမပြောဘူး prophet ကိုအရင်ဆုံးစေလွတ်တယ်ဖခင်ကလေကျွန်မပြောပြချင်တယ်ပြဿနာထဲမှာအများအားစကားပြောတဲ့ဖခင်ဖြစ်တယ်နော်ဒီမှာငကိုတော့ကဘာမှလာမပြောအမေဖခင်ကိုအော်ဟစ်တဲ့အခါမှာဖခင်က prophet ကိုစေလွတ်ပေးတယ်အဲကြောင့်ဒီနေ့နော်အခက်အခဲပြဿနာတွေထဲမှာကျွန်မတို့ကြုံရတဲ့အရာတွေထဲမှာတစုံတစ်ယောက်ကလာပြီးဖခင်ကပြောတဲ့ဆူတောင်းပေးဖို့နိုးစော်တဲ့ဆိုရင်ဟာပတ်စံနဲ့လာကူညီတာလည်းမဟုတ်ပဲနဲ့ဆူတောင်းပေးဖို့လောက်ပဲလားကွာနော်အဲ့ဒါကတော့ငါတော့ဆူတောင်းလို့ရတာပေါ့လို့တင်ထင်ကောင်းတင်မယ်မဟုတ်ဘူးအဲ့ဒါဖခင်တခင်တင့်အတွက်အကူညီအရင်ဆုံးစေလွတ်တာဖြစ်တယ်အာမင်အာမင်အဲ့ဒါဖခင်ရဲ့အကူညီပဲဖခင်ရဲ့တုံ့ပြန်မှုပဲဖြစ်တယ် yes အဲ့တော့ဒါကြောင့်လေအဲ့ဒီပြဿနာကိုဖြေရှင်းဖို့အရင်မလာဘူးဖခင်ကပြောတယ်ငွေအရင်ကနှီးကိုတော်လကောက်ငွေလိုခြင်းဖခင်ရဲ့နှီးကိုအရင်တင်ရမယ်ဖះရဲ့နီးမတိပဲနဲ့ဖះရှီကငွေမရ။เนาะစက်စာကအဲ့လိုပဲပြောတယ်။ဖះရဲ့နီးမတိပဲဖះရှီကငွေရမယ်လို့မမျှော်လင့်နဲ့။ဖះရှီကငွေလိုခြင်းဖះရဲ့နီးလန်းကိုအရင်သိ။အဲ့ဒါဆိုရင်ဖះရှီကငွေရောက်လာ။ပြဿနာထဲမှာဖះကဘုံခနဲ့ဒိုင်းခနဲ့เนาะအထုတ်လိုက်မပြုတ်ကြပါ။เนาะမကူညီပါ။ကူညီပါတကုံအော်ဟစ်ဆူတောင်းကျွေးကြောဖះကိုအော်ဟစ်တာတော့မှဖះက prophet တယောက်ကိုအရင်စေလွတ်လိုက်။ဖះစကားထာဝရဖះပြောတာဒီလိုမျိုးဆိုပြီးအရင်လာပြောတယ်။ဒါကျွန်မပြောရချင်တယ်ပြဿနာအထဲမှာတင်အရင်ဦးဆုံးလိုအပ်တာဖះစကားဖြစ်တယ်။အာမင်ဖះသခင်ကတင်ကိုအရင်ဆုံးသူ့ရဲ့စကားကိုစေလွတ်လိမ့်မယ်။သူ့ရဲ့ prophet တွေအပြင်တင်ကိုစေလွတ်လိမ့်မယ်။အဲကြောင့်ပြဿနာထဲမှာတင်ဖះတန်ချာနောင်တရငိုဟလာနှုတ်ဘတ်တို့အခုမှတိလာတယ်ဆိုတော့အဲ့ဒါလေးဖះသခင်တင်ကို view ဆိုင်နေတာဖြစ်တယ်။အာမင်အကျွေးရတော့မချေသေးဘူး။ပြဿနာတောင်းရတော့မရွှေ့သေးဘူး။ဒါပေမဲ့ဖះစကားအရင်နားထောင်တယ်နော်တချို့အဲ့ဒါကြောင့်တင်တယ်တချို့ကပြဿနာကြုံလာမှဟလာ YouTube ထဲမှာတရားဟောချက်တွေရှာလာနော်အဲ့ဒီခါကျမှဟာဆရာဘောင်းဆောင်ရဲ့တရားဟောချက်တွေနော်ခေါင်းစဉ်တွေတစ်ခါတည်းယူပြီးတော့နော်ပြဿနာတွေကိုအားပေးတဲ့ဟာပဲအရင်နားထောင်ချင်တာနော်ပြဿနာတွေကိုဘလို့ကူညီတယ်ဆိုတဲ့ဟာပဲအရင်နားထောင်ချင်တယ်ဆိုတော့ဒီနေ့ဖခင်တခင်ကပြဿနာကြားထဲမှာဘုသူ့ကိုဆေလွတ်လဲဆိုရင်ကောင်းကင်တမန်မင်းမိုက်ကယ်ကိုမဆေလွတ်ဘူးဓာရီကင်ပြီးတော့တစ်ခါတည်းနော်အပြည့်ရှင်းဖို့မဆေလွတ်ပါသူတို့ကိုနှိပ်စက်နေတဲ့မိဒရန်လူတွေကိုအပြည့်ရှင်းဖို့မစေလွတ်ပါ။เนาะဒီနေ့အဲ့ဒီเนาะအေဂုတုဘီမာဣတိလလူတွေပြင်းစွာခံရတော့ကလည်းအဲ့လိုပါပဲ။ဒါလောက်ပြင်းစွာခံရတဲ့အချိန်မှာသူ့ရဲ့လူဖြစ်တဲ့မောရှိကိုတရားအောင်ထဲစေလွတ်တယ်။เนาะတခါတည်းတောင်ဝေးတစ်ချောင်းနဲ့စုံပြတ်တနေတာပဲတိုးချောင်းနဲ့နေရာနေရောက်လာ။သူ့ဘေးနားမှာသူ့ဟိုကအာရုံတော့ပါပါတယ်။လာပြီးတော့ဖျားခင်လုတ်ခိုင်းနေအဲ့လိုပဲလာပြောတယ်ဣတိလလူတွေဘလောက်အသေးရမလဲငါတို့ကိုကယ်မဲ့ तू ကဘလို့ရောက်လာမလဲတကယ်စစ်ဝတ်စုံနေနဲ့လက်နဲ့အပြည့်စုံတင်ကာစီးတစ်ထောင်နဲ့ဟုတ်လားဆိုတော့တခါတဲ့ drone နေခါတဲ့နော်အစီးတစ်ထောင်လောက်နဲ့ရောက်လာမယ်အဲ့လိုထင်တာဣတိလလူမျိုးတွေကိုအေဂုတုဘီကနေကယ်ဖို့အတွက်မောရှိပဲရောက်လာအရင်ဆုံးနော်အဲ့တော့လာတဲ့ခါမှလည်းဘာမှအရင်လာမလို့ဘူးဖျားခင်ကပြောတယ်ငါလူတွေကိုလွတ်ရမယ်လို့ပြောတယ်အဲ့ဒါပဲအရင်လာပြောတယ်ဘယ်တော့ဒီအသေးရလိုက်မလဲနော်ဆိုတော့ကျမတို့လည်းနော်တစ်ခါကလေးမှမျောလင့်တာပေါ့ဟာ drone တွေမြောက်များစွာပိုင်တဲ့လူများရောက်လာမလားနော်စစ်သားတွေမြောက်များစွာပိုင်တဲ့လူများရောက်လာမလားဖခင်စကားအရင်ရောက်လာမှာဖြစ်တယ်အာမင်အာမင်အဲ့တော့ဒီမှာဂီတောင်ခစ်တော့ကလည်းအဲ့တိုင်းပဲအားလုံးကအော်ဟစ်တဲ့ခါမှာနော် prophet ကရောက်လာအဲ့တော့ prophet ကလာပြောတယ်ဘာလာပြောလဲဒီနေ့ဖခင်စကားပြောတဲ့အရာကိုလာပြောတယ်ထာဝရဖခင်ပြောခိုင်းတဲ့အရာကိုအရင်ပြောတယ်နှုတ်ကပတ်တော်မချားမချင်းတင်ဖခင်ကိုအကူအညီတောင်းတယ်ဖခင်ကိုအော်ဟစ်တယ်ဆိုရင်တင်ရဲ့အကူအညီကိုကူညီစေချင်တယ်ဆိုရင်ဒီတိုင်းမရဖခင်ကနှုတ်ကပတ်တော်အရင်ကြားစီချင်တယ်အာမင်ဖခင်စကားအရင်ကြားစီချင်တယ်အဲ့ဒါချားပြီးမှသူ့ရဲ့နီးလန်းကိုတင်သိမှပဲသူရဲ့ဖြည့်ရှင်မှုတွေတင်တတ်တာတွေတစ်ခုပြီးတစ်ခုရောက်လာမှာဖြစ်တယ်အာမင်အဲ့ဒါမရပဲနဲ့ဘာမှဖြစ်လာမှာမဟုတ်။เนาะသူတို့ဒီမှာတလောက်ဒုက္ခရောက်နေပြီကွာအိမ်မှာတော့မရှိနိုင်တော့ရေကြီးသွင်းထဲမှာပုံနေရတဲ့အချိန်တွေကနေဘုရားကိုအော်ဟစ်နေတာတော့မှအေဂုတုဘီကနေဣတိလလူမျိုးတွေကိုကယ်တော့ကလည်းဒီပုံစံပဲအခုဂိတောင်ခေတရားသူကြီးရောက်လာတဲ့ခါမှလည်းဒီတိုင်းပဲဘုရားကအော်ဟစ်တဲ့ခါမှ prophet အရင်ရောက်လာတယ်သူ့ရဲ့စကားကိုအရင်ပြောတယ်ဘုရားရဲ့စကားပြောပြီးဘုရားရဲ့စကားလူတိုင်းကြားပြီးတဲ့ခါကျမှဘာလို့လဲဆိုတော့အဲ့မှာဆက်ပြီးတော့ကျမတို့ဖတ်တဲ့အခါမှာဘာတွေ့ရလဲဆိုတော့တဖန်ထာဝရဘုရားကြီးကောင်းကင်တမန်ကြီးလာ၍အော်ဖရယွာမှာ
အပြေစာမျိုးသားယောရှပိုင်တော့တပိတ်ပြအောင်လိုက်ထိုင်လေဤ။အိုးကောင်းကင်တမန်များလာပြီးတော့ဓာတ်များထုတ်မလားလို့ထိုင်နေတယ်တဲ့။နော်။ဆိုတော့အားရစရာတအားကောင်းတယ်ကျမတို့အနေနဲ့ကြည့်တော့ဟာဘာလို့လဲเนาะဆိုတော့အဲ့လိုမျိုးကျမတို့ခံစားရမှာပဲငါဒီလောက်ခက်ခဲဖြစ်နေတာငါဒီမှာ emergency ဖြစ်နေပြီအရေးပေါ်ကိုရောရဲ့အရေးပေါ်ဟလာအချို့ကเนาะကျမကြားဘူးတဲ့အရာဆိုဟလာကိုရောဒီမှာဒုက္ခရောက်နေပြီเนาะကောင်းကင်ဘုံကတားဖားနေအောင်အမြင်ဆင်းလာပါဆိုတော့အရာလည်းရှိသေးတယ်เนาะကိုကိစ္စကအရေးပေါ်เนาะဆိုတော့ကျမတို့ကအဲ့ဒီအရာကိုကျမတို့အဲ့လိုဆူတောင်းတဲ့ခါမှာတခါလေဘုရားခင်ကလည်း emergency ဆေးရုံမှာ emergency ဆိုနတ်စမတွေခါလေပြေးလာဟလာဆရာဝန်တွေပြေးလာဟလာဟိုဆန်းဒီဆန်းအကုန်ဆန်းအကုန်လုံးတော့အဲ့လိုမျိုးတွေးထုတ်တဲ့လူကထုတ်အချွန်နဲ့ထိုးတဲ့လူကထိုးအမျိုးမျိုးဆေးရုံမှာလိုပဲကျွန်တော်တို့ကအဲ့လိုပဲမြင်အောင်ဒါပေမဲ့ဘုရားကဒီမှာဘာလုပ်ပေးလဲဆိုရင် prophet ကိုအရင်စေလွတ်တယ်သူပြောခြင်းတဲ့စကားကိုအရင်ပြောတယ်ဘာပြောလဲသင်တို့ကအဲ့ group ဘီကနေငါနှုတ်ဆောင်တယ်တဲ့အဲ့ group ဒီမှာဘလို့နှုတ်ဆောင်တယ်လေအဲ့ဒါကိုသိစေချင်တာဘုရားကအဲ့ဒါကိုအရင်လာပြောတာညင်းဆဲတော့သူအပေါင်းတို့လည်းမတင်တို့ကဲနှုတ်ခဲ့တယ်အဲ့ group ဘီကနေပြောတင်တို့ရှေ့မှာပေးတယ်သူတို့ဘီကိုနင်းတို့ကိုပေးတယ်အဲ့တော့ငါဒီတင်တို့ဖျားရင်ထောက်ရပြတင်တို့နေတော့အာမိုးရဘီသားကိုကိုယ်တော့ဘုရားတို့ကိုမချောက်ယွံ့ချမ်းနေကိုငါပညတ်တော်လဲတင်တို့ဒီငါစကားကိုနားမထောင်ကြဘာဖြစ်လို့မင်းတို့အခုဒီလိုကြုံလဲတိလားဘုရားစကားနားမထောင်လို့ဘုရားကအဲ့ဒါအရင်ပြောတယ်ဒုက္ခရောက်နေပါပြီဆိုမှဘုရားကလူတွေကိုမချစ်လို့လားမဟုတ်ဘူးတင်ကြုံရတဲ့ပြဿနာဘာကြောင့်ကြုံရလဲဘုရားရှင်တင်ကိုအရင်ပြောခြင်းအာမင် UN အကူအညီတွေဘာတွေခဏထားအောင်နော်ဟိုကအကူအညီဒီနိုင်ငံကအကူအညီခဏထားအောင်ဟိုလူကကူညီတာဒီလူကကူညီတာခဏထားအောင်ဘုရားကတင်ဘာကြောင့်ဒီလိုကြုံလဲအရင်သိစီခြင်းလဲအဲ့ဒါမသိမချင်းဘုရားရှင်ဘာမှမလုပ်အာမင်တင်တတာမှာတင်အခုကြုံနေရတာဘာကြောင့်တင်ကြုံရတယ်လဲလို့တင်ဖျားစကားချားပြီးတော့တင်သိပြီဆိုရင်ကောင်းကင်တမန်တယောက်စလာကောင်းကင်တမန်ကရောက်လာတယ်ဟာအဖွဲလိုက်များလားဆိုတော့မဟုတ်အီလီရှဲခစ်တုံးကလို့တခါတဲ့ယန်သူစစ်တပ်နော်ရီလို့တော့မရတဲ့ယန်သူစစ်တပ်ရဲ့အပေါ်မှာကောင်းကင်တမန်တွေကနော်အခါတဲ့ရီလို့တော့မရတဲ့ကောင်းကင်အဲ့လိုမဟုတ်ဒီမှာတယောက်ပဲလာပြီးတော့ယောရှပိုင်နဲ့တပိတ်ပင်အောက်မှာအေးစီလီလာထိုင်အေးစုံထိုင်နော်ပြောရင်းနဲ့တော့မှပြောရတာလေအသေးတော်ရတယ်နော်ဟာဒီလိုကိုဖြစ်နေတာအရေးပေါ်ကြုံနေရပါတယ်ဆိုတော့မှနော်အရင်ဆုံးဘာကြောင့်ဖြစ်လဲမင်းတို့ငါစကားနားမထောင်လို့ဖြစ်တာတဲ့ဒီဟာမင်းတို့ဘာလို့ဒုက္ခရောက်လဲသိလားငါစကားနားမထောင်လို့တဲ့လာပြောပြီးသွားပြီ prophet နဲ့ပြီးတော့ကောင်းကင်ကမှရောက်လာတယ်အဲ့ဒီတပိတ်ပင်အောက်မှာလာထိုင်အဲ့တော့ဒီနေ့အဲ့ဒီကောင်းကင်တမန်ကဘုသူ့ကိုလာဆောက်နေလဲဆိုအားလုံးသိတဲ့အတိုင်းပဲအဲ့ဒီယောရှရဲ့သားဂိတောင်ကိုအဲ့တော့ဒီမှာသူကဘာပြောလဲဆိုရင်ဆက်ဖတ်ရင်ယောရှသားဂိတောင်ဒီမိမိစဘာကိုမိဒရန်လူတို့မတွေ့စေခြင်းကစပစ်တီနေရပဇာအနာမှာစဘာကိုနယ်လျက်နေပြီတဆုံတယောက်ကတော့ဒီအရာအတွက်ခြေလမ်းလမ်းရမယ့်အရာဖြစ်တယ်အဲ့တော့အားလုံးကကြောက်ပြီးမြေကြီးသွင်းထဲမှာပုန်းနေချိန်မှာဂိတောင်ကထလာပြီးတော့စဘာကိုအေးကောက်နေတလင်းမှာလာပြီးတော့စဘာကိုဘာလုပ်လဲနေနေတယ်စဘာနေတဲ့တစားတော့စဘာကိုနေနေတယ်နော်အားလုံးမြင်ရတဲ့တလင်းပြင်မှာလာပြီးစဘာနေဘဒူးမှမထွက်လာဘူးဘဒူးထွက်လာမလဲလို့စောင်းယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းထွက်လာတယ်အဲ့ဒီနေရာမှာပဲမထိုင်နေဘူးအဲ့ဒီနေရာမှာပဲမရှိနေဘူးယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းခြေလမ်းဆလမ်းတာဖြစ်တယ်အာမင်အာမင်ဆိုတော့အမြဲတမ်းခြေလမ်းဆလမ်းတယ်အဲ့တော့ဂိတောင်ဟာခြေလမ်းဆလမ်းပြီးတော့အဲ့ဒီကောက်နယ်တလင်းမှာလာပြီးတော့စဘာလေးနေတယ်လေးတဲ့အရာကိုဘယ်မှာအဲ့မှာသူအဲ့ဒီမှာလာပြီးတတိရှိရှိနဲ့လာပြီးစဘာနေရတစားမှာစဘာလာပြီးတော့နော်နေနေတဲ့အတွက်ကြောင့်အဲ့ဒီမှာကောင်းကင်တမန်ကသူ့ကိုလာဆောက်တယ်ကောင်းကင်တမန်ကအဲ့ဒီမြေကြီးတွင်းထဲကိုမလိုက်လာကြောက်ရွံ့ခြင်းနေနဲ့ပုံးချိုးွယ်ရွှေရှိနေတဲ့အဲ့ဒီမြေကြီးတွင်းထဲကိုမလိုက်လာဘူးအာမင်ဆိုအဲ့ဒီကြောက်ရွံ့ခြင်းတွေကိုဖယ်ထုတ်ပြီးတော့ယုံကြည်ခြင်းနဲ့ထွက်လာရဲတဲ့ဘယ်တော့မှမလို့ဂိတောင်တယောက်ပဲလို့တာအဲ့ဂိတောင်ကောင်းကင်တမန်ကလာထိုင်ဆောင်အာမင်အာမင်တင်ထလာပြီးခြေတလန်းလမ်းမဲ့အရက်မှာဖခင်ကတင့်ကိုအမှုပြုပေးဖို့ထိုင်ဆောင်နေတယ်။ Yes Amen
Amen. Tomorrow I'm a mimu dinner, I'm a bit time, you don't moan it, I get thin it, I'm a mimu pure in it, halau, I'm laula, diam laula now, kuni go home, mabilaula, dilumabilaula, tomorrow I'm your lin. Mo, tomorrow the untiny home hope. Chua Padumia sab your lomele, hala. Diao Padumia sab your sabumle, tomorrow watching it. Mohobu, dine, young chi, chine, chow you and say go, pay biro, chi lan lametu, payaga, eddy chi, the lala, lala, dano, and nama sound.Amen. So Emma, get on up, do never do. Me, do never bone in a quarter. Chow you be bone in a yard, eight chow you chill, shrimp it all. Eight chow you genuinely twalla, come on. Get on, Bama, alone about. Elo Bolo, get on up, Lan is on a lemaho. No, see what the Zari, what hallow lemaho. No, throw ballam, lemma, machine, not so tired a chain of Alon Tibare. Get on up, no. Elo, me ain't, oh, never. No.Me own a retire, own a set ideas, or get on the over she. No, and any own a set ideas, Palinama machine. Tabby me any chow yun chinema, money bene. Any chow yun chin go shweep you, any chow yun chin go pay you, Palare Lugo Piaga, Mira, Nilan beat up here. Amen. Chow yun chin at Tala Bosura, Yun Jin Shibulure. Savat Walide to Sabo Babe. Tame.And me, Jidem at the chain on to time a name. And me, doing them at the chain on our name. Dinichuaro Atata, me doing them at the arm your chow you and be singing Nebomo, so ye Nebomo. Yongji Jenna Chilan Lamopin. Hallelujah. Yongji Jenna Chilan Nine Payaga, Pisidaga Payakin. Me all in it, Hala, me, leave it, you be toilet, I'm own it, me, where you be toilet, get up.用几斤的多了片的多叫皮牙个，带不会熬那样的会用皮牙皮的片的，因为所以大家今天几道拿来看嘛，几道用几斤盐阿鸡啦，阿么鸡母，他妈的，都过是干啦，表来讲言他妈我他妈的，哈，我是姑娘人啦啦，他妈莫我他妈是巴啦哩，那我应该多了面，应该没得啦么的。The game, I go, you wake out there, so ye, me, grand Lurigo, type, where we won't out, you wake out there, so ye. Come in the man with your cananeo, not to have your home, my chap, Satosia, and Pins in Bion, after Lame. And my miss, some may be, and also in the game, and now you got the Longa Cayuma. Hello, get on, I look your. And okay, come in the manale, some may be there, to touch up your be along Jula, Yago, no, a chapdom, my poos or bima, come in the mafia. Hello, and I never do what, tell low there, low door.Pia do Biore, Hella, D. Wa Bala Yiblingo, Pupayame, no, do pay local at Yao, Pupayame, Ediao, no, Ella Biore Kama, do what? Pia Biore Yago, Malu Yabu, Nebema, Malu Yabu, Nyama Belo Yere, eh, Ashrapi, Kole Yame Yari, no, Bala Edi Yago, do Losa Ame Yago, Nebeto, do Malu Yu, Chowde, Lumiaya do, Wine Tai Kama Chowde, Dodge, Nyabema Belo Yere, Ero, Chmapiame, Dine.叫到叫嘛吧，龙王们叫的路数啦，没事吧，我个爸爸。他们没起码比表现呢，叫比你那波龙好，龙到龙吧，龙奶奶也过了龙吧，过龙奶奶也过了龙吧。叫比没来今天，记得我陪阿个，哎，因为从阿拉落开呢，偏比了没阿拉没陪落开的阿里，阿啥陪没陪晒开阿呀，空嘞比阿里，巴拉一边的，一边的飘飘呀嘛，阿路飘来看嘛，都阿拉个，因从多路，你边没路也，你阿边路，今天起码路阿达达嘛嘞。The cool tomorrow Malo ye, not the cool tomorrow Lobo Lura Pin. Oh, get on, and I ye low light, eh? Tell your sego, pay up your young jinet to low there. And I went to Miyabi. And I thought Palo Leso, the bone mode kama, Lurega to Nago Sula, Luremia ji yola kama tua. Do go do, hella, no go get to a gouse on pit to a leechin hearted Lulemo, sit ye let to leechin hearted Lulemo, sit blow tayamalella to Matim.他们都的伯母来的看嘛，路的阿龙啊都拿我要了，但老要拿来看嘛，都五朝阿姆拉没得差不。哎，你前天记得我拍呀，刚跟他们那对的，哈啦，刚跟他们都到那那么一来看那对面，没见面那看那少，追的呀个啥人哦？喏，大家哦，拍呀给我，给预告大白路，哎，你看嘛，他看啥呢？哎，你看嘛，那刚跟他们少没的，哈啦，把那一不灵我飘飘的看嘛嘞。他那都伢飘飘来的，明天叫罗，哎哩伢个落开嘞，谁阿几耍落开嘞，都也皮下嘞，都个边咪嘎巴落皮嘞，哦，都个路嘞么大，边咪嘎巴落皮嘞，
တော့အဲ့ဒီအတိုင်းမဲ့ तू ကတကယ်ပဲကြီးတော်ကဆက်ပြီးတော့เนาะတဘိုးမုတ်တဲ့ခါမှာလူတွေစုလာတဲ့ခါမှာ तू ဘာပြန်တောင်းလဲเนาะအာတိုးမွေးကျွန်တော်ထားထားမယ်ညကြိုင်မြေတပြေလုံးဆိုအဲ့ဒီတိုးမွေးမဆိုနဲ့အာအဲ့ဒါပဲမဟုတ်သေးဘူးမြေတပြေလုံးက၆တွေ့ပြီအဲ့ဒီတိုးမွေးတစ်ခုပဲဆိုအဲ့ဒီနမိတ်လက္ခဏာတွေအချင်းချင်းတောင်းတယ်ဒီကျမပြောပြချင်တယ်အဲ့ဒါကဘာလဲဆိုရင်အဲ့ဒီနမိတ်ဒီယုံကြည်ခြင်းနမိတ်ဖြစ်တယ်ယုံကြည်တဲ့လူကပဲနမိတ်တောင်းရတယ်လုံးဖို့ဆုံးဖြတ်တဲ့လူကပဲနမိတ်တောင်းရတယ်ဒီနေ့ကျမတို့ဒီတိုင်းထိုင်နေပြီးကြောက်တာမဟုတ်ပဲယုံကြည်ခြင်းနမိတ်တောင်းတဲ့လူတွေဖြစ်ရခီတောင်လို့ပဲကြောက်တော့ကြောက်တယ်ဒါပေမဲ့ယုံကြည်ခြင်းနမိတ်တောင်းမယ်နော်လုံးတော့မလုံးရအောင်လုံးတော့မလုံးတတ်ဘူးဘာမှမလုံးဖူးဘူးဒီအရာကိုမလုံးတတ်ဘူးကျမတို့ဒီအရာကိုကျမတို့တစ်ခါမှခြေလမ်းမလမ်းဖူးဘူးကျမပြပြချင်တယ်အဲ့လိုလူတွေရှိတယ်ဆိုရင်ဒီနေ့တဲ့အသက်တာမှာကြောက်ရွံ့တဲ့အရာတွေရှိတယ်ဆိုရင်ဖယားရှိကကျမတို့ဒီနေ့ယုံကြည်ခြင်းနမိတ်ကိုတောင်းရအောင်။နော်ကြည်တော်အမျိုးမျိုးတောင်းနေသူကလူတွေရောက်လာပြီးမှနမိတ်ထပ်တောင်းနေကြည်စစ်တိုက်သွားမဲ့တဘိုးကိုမုတ်ပြီးမှသူကနမိတ်ထပ်တောင်းနေဘာနမိတ်လဲတိုးမွေးဟလာညမှာတိုးမွေးတစ်ခုပဲဆိုပြီးမြေတစ်ပြေလုံး၆ဟာနောက်မြေတစ်ပြေလုံးဆိုပြီးတိုးမွေးတစ်ခုပဲ၆ဒါမျိုးတွေနဲ့သူဖယားရှိကနမိတ်တောင်းနေအဲ့ဒီအရာတွေအားလုံးပြည့်စုံတဲ့အခါမှာသူချီတက်သွားတယ်စစ်ပညာမတတ်ဘူးဘာမှသူမလုပ်ဘူးအဲ့ကြောက်ရွံ့မှုတွေကိုထားခဲ့ပြီးတော့လူအားလုံးကိုဥဆောင်နိုင်တဲ့အရေးချင်းသူ့မှာမရှိဘူးဒါမဲ့အဲ့ဒီအရာကိုသူနမိတ်ကိုတောင်းပြီးတော့သူသွားတယ်ကျွန်မပြောပြချင်တယ်အဲ့ဒီအရာကယုံကြည်ခြင်းနမိတ်လို့ခေါ်တယ်ယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းနမိတ်တောင်းတယ်အာမင်ဆိုတော့ယုံကြည်ခြင်းရှိတယ်ဆိုပြီးတော့တစောက်ကန်လောက်တာမျိုးမဟုတ်ဘူးဘသူ့မှာဂယူမဆိုင်ပဲလောက်တာမျိုးမဟုတ်ယုံကြည်ခြင်းရှိတဲ့လူကနမိတ်တောင်းတယ်ကြောက်တော့ကြောက်တယ်ဒါမဲ့နမိတ်တော့ကိုရောကျွန်တော်တကယ်သုံးမယ်မိဒရန်လူကိုလူတယောက်ကိုလုတ်ချန်တယ်လို့ကျွန်တော်ကိုလုတ်ချန်စီမယ်လို့ကိုရောပြောတယ်နော်အချင်းအင်အားကြီးရောစစ်တရတရားမိဒရန်လူတွေကိုလူတယောက်ကိုလုတ်ချန်တယ်လို့မျိုးမင်းလုတ်ချန်လိမ့်မယ်လို့ခီတော်ပြောကျွန်တော်အဲ့လိုလုတ်ချန်နိုင်နေဆိုရင်ဒီလိုနမိတ်ပေးပါဒီနေ့ယုံကြည်ခြင်းရှိတဲ့လူကအများနဲ့နမိတ်လက္ခဏာတောင်းတယ်ဘလိုင်းကြီးမလုတ်ဘူးငါကြိုက်တယ်ငါလုတ်မယ်လို့မလုတ်ဘူးကိုရောအလိုရှိတယ်ဆိုရင်ဒီလိုဖြစ်စီပါအာမင်ဟာကိုရောအလိုရှိတယ်ဆိုရင်ဒီလိုနမိတ်လက္ခဏာပေးပါကိုရောကျွန်တော်ကိုဒီလိုလှုပ်စေချင်တယ်ဆိုရင်ဒီလိုဖြစ်စေပါအမြဲတမ်းစပြီးတောင်းတာဖြစ်တယ်အဲကြောင့်ယုံကြည်ခြင်းရှိတဲ့လူကဒီတိုင်းမနေဘူးခြေလမ်းလမ်းဖို့အတွက်အမြဲတမ်းခြေလမ်းဆလမ်းပြီးနမိတ်အမြဲတမ်းတောင်းတာဖြစ်တယ်အာမင်ဆိုကျွန်တော်တို့ယုံကြည်ခြင်းရှိတယ်ရှိတယ်ပြောပြီးထိုင်နေယုံနဲ့ကျွန်တော်တို့ဘာအဲ့ဒီယုံကြည်ခြင်းကဘာမှဖြစ်မလားဒီယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းနမိတ်တောင်းတယ်ကိုရောကျွန်တော်တို့လှုပ်ဖို့ဆနာရှိတယ်ဆိုရင်ဒီကိစ္စကိုလုပ်ဖို့ဆနာရှိတယ်ဆိုရင်ဒီလိုမျိုးနမိတ်လက္ခဏာပေးပါဒီလိုမျိုးဖြစ်စေပါကျမတို့အသက်တာမှာယုံကြည်ခြင်းကိုကျမတို့အမြဲတမ်းအဲ့လိုပဲတည်ဆောက်ခဲ့တယ်အဲ့လိုပဲတည်ဆောက်တယ်နော်အာကိုရောနော်ကျမတို့တိုက်ခန်းကိုရန်ကုန်မှာတိုက်ခန်းတစ်ခန်းဝယ်တဲ့အခါမှာကျမတို့ဝယ်ခြင်းတဲ့တိုက်ခန်းက3,900နဲ့မှ50ကျမတို့လက်ထဲမှာရှိတာ50နော်လူအဲ့ဒီနောက်ထပ်လာမယ်နော်နောက်ထပ်3,900ကလည်းဘယ်ကလာမယ်မှကျမတို့မသိ50ကလည်းဒါတော်တော်ချာချာဆုထားတဲ့ပတ်စံနော်တော်တော်နှစ်တည်းတော်တော်ချာချာဆုထားတဲ့ပတ်စံမိမိပျောက်ပျောက်နိုင်ပြီးတော့ဆုထားတဲ့ပတ်စံနောက်ထပ်ဘယ်ကနေလာမလဲမသိကျမတို့ရှင်မလည်းဝင်ဝင်မရှိပုံမှန်ဝင်ဝင်မရှိလက်ခစားတဲ့အမှုတော်ဆောင်လည်းမဟုတ်အဲ့တော့ကျမတို့အဲ့ဒီအရာကိုယုံကြည်ခြင်းနဲ့ဆုတောင်းတော့ကိုတော့ဒီအခန်းကိုကျွန်တော်တို့ဝယ်ခြင်းနဲ့အဲ့တော့အခန်းပိုင်ရှင်ကိုစုံစမ်းတဲ့အခါမယုံကြည်သူဖြစ်အဲ့တော့ယုံကြည်သူလည်းမဟုတ်ဘူးယုံကြည်သူဆိုဘာပဲဖြစ်အော်အမှုတော်ဆောင်နေဆိုတော့ဆိုပြီးအများနဲ့စဉ်းစားပြီးတယ်လေမယုံကြည်သူဆိုတော့ဘာမှစဉ်းစားပြီးစရာအကြောင်းမရှိအော်မယုံကြည်သူဖြစ်နေတယ်ကိုရောဒီအခန်းကိုဝယ်ခြင်းနဲ့ဒီအခန်းကိုတကယ်ကိုရောကျမတို့ကိုပေးတယ်ဆိုရင်ဒီအခန်းကိုအယစ်ချပေးခွင့်ကိုရောပေးပါပိုင်ရှင်ကိုသွားညှိတဲ့အခါမှာအယစ်ချပေးခြင်းနဲ့နှလုံးသားကိုရောထည့်ပေးပါနမိတ်တောင်းတယ်ဘာဖြစ်လို့နမိတ်တောင်းယုံကြည်ခြင်းနဲ့စပြီးခြေလမ်းလာမယ်ဝယ်မယ်လက်ထဲမှာအဲ့လောက်ပတ်စံမရှိပေမဲ့ကျမတို့ဝယ်မယ်ဆိုပြီးတော့ကျမတို့ဆုံးဖြတ်အဲ့ဒီယုံကြည်ခြင်းကနမိတ်ကိုစတောင်းတယ်ယုံကြည်ခြင်းမရှိတဲ့လူကဘာနမိတ်မှမတောင်းဖြစ်လာမှာတော့ကြောက်တယ်ဟာဘာမှဖြစ်နေဘာမှမလုပ်ဘူးဘာမလုပ်မပြုတ်မထုတ်ပေါ့နော်မရှုပ်ဘူးအဲ့ဒါတွေပေါ့လေအဲ့ဒီစကားပုံတွေလိုပဲဘာမှမလုပ်ဘာမှမရှုပ်ဘာမှမပြုတ်ဘူးဟလာနော်အဲ့လိုမျိုးဆိုတော့အဲ့လိုသွားလို့မရအောင်ယုံကြည်ခြင်းဆိုတာကဒီနေ့ခြေလမ်းလမ်းမယ်ဆိုရင်ဖျားခင်ချင်မှနမိတ်တောင်းပေါ့ကျမတို့နမိတ်တောင်းတယ်ကိုတော့ပိုင်ရှင်ကိုတခါမှလည်းမသိမမြင်ဘူးကျမတို့ဒီတိုက်ခန်းဝယ်ခြင်းနဲ့
ဆိုတော့ကျမတို့လုံခနဲ့လည်းမပေးနိုင်ဘူးအရစ်ကြပြီးစောတော့လည်းအရန်ရောင်းချင်နေတယ်တဲ့အဲ့လိုပြောတယ်များတော့အပြည့်အရန်ရောင်းချင်တဲ့လူကဘယ်ဘလိုပြောမလဲအဲ့လိုနည်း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 စီပေးဖို့ရန်အတွက်နော်နည်းနည်းခွဲပေးဖို့ရန်အတွက်မကြိုက်တတ်ဘူးလေသူတို့ကပတ်စံလိုချင်လို့ရောင်းတာလေနော်အပြင်းပြေရောင်းတာမှမဟုတ်တာဆိုတော့အဲ့တော့ကျမတို့ကနမိတ်လက္ခဏာတောင်းရတယ်ကိုရောအဲ့လိုဖြစ်ပါစီခက်တီတီနဲ့တော့စကားပြောတဲ့ခါမှလေဟာအဲ့ဒီပိုင်ရှင်ကနော်အာတောင်ကြီးမှာနေတယ်ခရီးမှာနော်သူအစိုးရဝန်ထမ်းလုပ်တယ်ဆိုတောင်ကြီးမှာလာနေကျမတို့လည်းခရီးမှာအမှုတော်ဆောင်ဖူးတယ်နော်ပြီးတော့တောင်ကြီးမှာလည်းလာပြီးအခုချိန်မှာအမှုတော်ဆောင်နေတယ်ဆိုပြီးတော့အဲပြောတဲ့ခါမှာဟာတဲ့ကောင်းလိုက်တာတဲ့အဲဆရာတို့ကတကယ်ကောင်းတဲ့အရာလို့တာကျွန်တော်ဒီအရာကိုတဲ့နော်အရစ်ချဝယ်ဖို့ရတယ်ကျွန်တော်ခွင့်ပြုပါတယ်ဟာလေလုယာအဲ့တော့ပတ်စံတော့ဘုန်းဆိုမပေးလာသေးဘူးအရင်ဆုံးနမိတ်တောင်းတာအမေညာနော်ကြီးတောင်ကကျွန်တော်အဲ့ဒီမီဒရန်လူတွေကိုကိုရောတတ်စီချင်နေဆိုရင်ကျွန်တော်မနက်ဖြန်ထလာတဲ့ခါမီဒရန်လူအားလုံးတည်စီပါလို့အရင်မပြောအဲ့ဒီကလို့ပို့အတွက်ဒီသုံးမွေးနဲ့ဒီဟာနဲ့အဲ့ဒါပဲအရင်သူကနမိတ်လက္ခဏာတောင်းတာနော်ဘာဖြစ်လို့လဲယုံကြည်ခြင်းနဲ့ခြေလန်းလန်းနဲ့လူကအများကြီးနမိတ်လက္ခဏာတောင်းတယ်ယုံကြည်ခြင်းနဲ့ခြေလန်းမလန်းတဲ့လူကနမိတ်လက္ခဏာမဖြစ်လည်းမခံစားနမိတ်လက္ခဏာလုတဲ့လူတော့အပြစ်မြင်သေးတယ်နော်အဲ့ဒါဘာလဲသိလားယုံကြည်ခြင်းမရှိလို့ယုံကြည်ခြင်းရှိတဲ့လူကအများကနမိတ်လက္ခဏာတောင်းတယ်။ဒီအကိုခြေလက်ဆလမ်းမယ်ကိုတော့ဒီလိုဖြစ်စေပါ။အများကနမိတ်လက္ခဏာတောင်းတယ်။ဟာလေလုယာ။အဲ့တော့ကျမ်းစာထဲမှာပါတဲ့ပုံကိုယ်တွေအားလုံးနမိတ်လက္ခဏာတောင်းတဲ့လူတွေကြီးပဲ။အာဗြဟံသူ့တောင်းနော်သူ့ချွေးမယူဖို့ရန်အတွက်ဤဆက်အတွက်ချွေးမကိုမတော်ခိုင်းဘူး။ဖယားသခင်အတူပါရှိတယ်ဆိုရင်ဟဲ့လားသူ့ရဲ့ကျုံဖယားသခင်အတူပါရှိမယ်မင်းကိုအကောင်းဆုံးလမ်းပြလိမ့်မယ်။အဲ့ယုံကြည်ခြင်းအလုံးဝယုံကြည်ခြင်းကြီးနော်အဲ့ဒါကြီးကကျမကိုလို့ဆိုကျမမလုံနိုင်ဘူးအဲ့ဒါကြီးကဒါကြောင့်မလို့ယုံကြည်ခြင်းရဲ့ဖခင်ကြီးကဖြစ်နေတာအဲ့ဒီအာဗြဟံဆိုတာယုံကြည်ခြင်းဖခင်ဖြစ်နေတာမဆမ်းဘူးနော်အဲ့တော့ဒီလူငယ်စကားနဲ့ပြောရမယ်ဆိုတကယ်ကျွတ်စီနော်သူ့သားအတွက်ချွေးမကိုသူ့ကြုံကိုတွတ်ရှာခိုင်းတယ်ဖခင်တခင်ပါမယ်တဲ့ဘာမပူနဲ့တဲ့ဖခင်လုတ်ပေးလိမ့်မယ်ခက်တီဒီပဲနော်ကျမတို့ဘသူအဲ့လိုမိမယူရဲလဲယုံကြည်ခြင်းနဲ့နော်ဘသူမှအဲ့လိုမလုပ်ရဲဘူးအဲ့ဒါယုံကြည်ခြင်းလို့ခေါ်တယ်မိမယူဖို့ယောက်ျားယူဖို့လဲယုံကြည်ခြင်းရှိမှဘုရားသခင်ကတကယ်ကောင်းချီးပေးမှဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့ဘသူမှအဲ့လိုမလုပ်ရဲဘူးကြောက်ဖို့ကောင်းတယ်နော်အဲ့ဒါကြီးကတင့်ကိုကျမအဲ့လိုလုပ်ပေးမယ်ဆိုလက်ခံမလားဘယ်လက်ခံမလဲနော်ဟာအခမဲ့လုပ်ပေးတယ်ဆိုပြီးပျော်ဖို့တော့မဟုတ်လက်ခံမှာတော့မဟုတ်နော်အဲ့ဆိုတော့ကိုတပည့်တွေတော့မဘူးမအဲ့လိုလက်ခံကိုသားသမီးတော်လက်ခံမှာမဟုတ်ဘူးเนาะအာဗြဟံရဲ့ယုံကြည်ခြင်းကကြောက်စရာတော့ကောင်းတယ်အာဗြဟံယုံကြည်ခြင်းရှိတာကကွာသူ့သားကိုပူဇော်အဲ့ဒါပဲမဟုတ်ဘူးကဲသူ့သားအတွက်မိမယူဖို့တော့အဲ့လိုလုပ်တယ်ငါသားမလိုက်ဘူးတဲ့အဲ့ဒီတိုင်းပြည်တွေကိုမလိုက်ဘူးဘုရားခင်ကအဲ့ဒီကနေခေါ်ထုတ်ထားတာငါတို့အဲ့တော့ပြန်မလိုက်ဘူးမင်းမဲ့သွားငါဘုရားမင်းနဲ့အတူပါရှိပါစေမင်းကိုအကောင်းဆုံးလမ်းပြလိမ့်မယ်ဘုရားကိုယုံကြည်တာအဲ့လိုယုံကြည်တာဘုရားခင်အတူပါရှိတယ်ဆိုဘုရားခင်နမိတ်လက္ခဏာလုပ်လိမ့်မယ်ငါသားအတွက်ပြင်ဆင်ထားတဲ့အရာကိုလုပ်လိမ့်မယ်။ဒါဆိုအိမ်ထောင်ပြုဖို့အတွက်ကိုယုံကြည်ခြင်းရှိဖို့လိုတယ်။နမိတ်လက္ခဏာတောင်းဖို့လိုတယ်။ယုံကြည်ခြင်းနဲ့အိမ်ထောင်ပြုမဲ့လူကအများကနမိတ်လက္ခဏာတောင်းတယ်။ Yes ။ဘလိုင်းကြီးမယူဘူး။ဘလိုင်းကြီးမယူဘူး။နမိတ်လက္ခဏာနဲ့ယူပါ။ကျမလူပြိုလူလွတ်တွေအားပေးခြင်းနဲ့အပြိုတွေကိုအားပေးခြင်းနဲ့။ Amen ။ Amen ။အိမ်ထောင်ပြုဖို့ယုံကြည်ခြင်းရှိရင်နမိတ်လက္ခဏာတောင်းပါ။ Amen ။အဲ့ဒီယုံကြည်ခြင်းနဲ့နမိတ်လက္ခဏာတောင်းပါ။အဲ့မှာဖယားတခင်ကစပြီးအလုပ်လုပ်လာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ယုံကြည်ခြင်းနဲ့အာဗြဟံကပြောလိုက်တယ်ဟလားသွားငါချွေးမသွက်ရှာပေးအဲ့ဒီလူကလည်းအာဗြဟံကိုကိုယ်နဲ့ဖယားကျွန်တော်နဲ့အတူရှိပါသွားလဲနမိတ်တောင်းတယ်ယုံကြည်ခြင်းနဲ့သွားတယ်နော်ကြောက်ရွံ့နေပါရဲ့ဖယားငါယူလာမှာဟာဒီမိမသွားခေါ်တယ်မျက်စိဆွေတယ်ပြောနေငါဘယ်လိုလုပ်မလဲဟလားဟာအရက်ပူတယ်တို့ရှည်တယ်တို့မဲတယ်တို့ဖြူတယ်တို့ပြောရင်ငါဘယ်လိုလုပ်ရမလဲသူလည်းတော်တော်လေးကိုစိုးရိမ်ပါဒါပေမဲ့ယုံကြည်ခြင်းနဲ့သွားတယ်အဲ့ဒီဂျုံကလည်းအာဗြဟံကိုကိုယ်ရဲ့ဖခင်ကျွန်ုပ်တခင်ရဲ့ဖခင်ဟဲ့လားအဲ့ဒီကျွန်ုပ်တခင်ရဲ့စားအတွက်ကိုရောပြင်ဆင်နေဆိုရင်အဲ့ဒီရေတွင်းကိုသွားတဲ့ခါမှာကျွန်ုပ်ရေတိုက်မယ်လို့ပြောပါစေကျွန်ုပ်ဘယ်မဟုတ်ဘဲကျွန်ုပ်ကလောအုပ်တွေအားလုံးကိုလည်းရေတိုက်တဲ့အမျိုးသမီးလေးဖြစ်ပါစေနမိတ်လက္ခဏာတောင်းတယ်အဲ့ဒီမှာယာခေလအချောဆုံးကဟဲ့လားလာပြီးတော့ sorry ယာခေလမဟုတ်နော်အဲ့ဒီအရာကနမိတ်လက္ခဏာကဘာဖြစ်လာဆိုအိမ်ထောင်ပြုတ်ချင်းမှာပါတက်ရောက်လာဒီခေတ်ဘယ်သူလုပ်ရဲလဲနော်ဘယ်သူမှမလုပ်ရဲ
ဒီနေ့နမိတ်လက္ခဏာနဲ့တင့်ကိုဘုရားခင်ကအိမ်တော်ပြုစေခြင်းနဲ့ယုံကြည်ခြင်းနဲ့ပြုစေခြင်းနဲ့နော်လူပြိုတွေအပြိုတွေဆုံးဖြတ်ပါငါယုံကြည်ခြင်းနဲ့အိမ်တော်ပြုမယ်လို့ဆုံးဖြတ်ပါနမိတ်လက္ခဏာတောင်းပါအာမင်နမိတ်လက္ခဏာတောင်းပါနော်ဒီတိုင်းပြောတာမဟုတ်တကယ်အိမ်တော်ပြုပြီးသားလူတွေလည်းအိမ်တော်မှာနမိတ်လက္ခဏာတောင်းပါနော်အိမ်တော်မှာငါတို့ယူပြီးသွားပြီဆိုတော့ဟလာဘာမှဟိုဘာလဲဘာမှစိတ်မဝင်စားတော့ဟလာယောက်ျားကဘာဖြစ်နေလဲမိန်းမဘာဖြစ်နေဘာမှစိတ်မဝင်စားတော့တာမဟုတ်ပဲနမိတ်လက္ခဏာတောင်းပါအမြဲတမ်းယုံကြည်ခြင်းရှိတဲ့လူကလည်းအိမ်တော်ပြုတ်ပြီးပြီးမပြုတ်ပြီးပြီးနမိတ်လက္ခဏာယုံကြည်ခြင်းနဲ့နမိတ်လက္ခဏာတောင်းတယ်အဲ့တော့ဒီမှာလဲတော့အဗြဟံနမိတ်လက္ခဏာတောင်းတဲ့အချိန်မှာအကောင်းဆုံးတော့သူ့ရဲ့ချွေးမကိုဖခင်ကပြင်ဆင်ပေးတယ်ယုံကြည်ခြင်းနဲ့နမိတ်လက္ခဏာတောင်းတာအမဂီတောင်လဲယုံကြည်ခြင်းနဲ့နမိတ်လက္ခဏာတောင်းတယ်ဘုရားတခင်အောင်းအောင်ပဲပြင်ဆင်ပေးတယ်အဲ့ဒီချိန်မပြီးသေးဘူးဘုရားတခင်ကလေဟိုးစစ်တော်တိုင်းမဲ့အချိန်ထိလူရမ်းများတယ်တဲ့ကြောက်တဲ့လူကိုပြန်ခိုင်းတဲ့ကြောက်တဲ့လူနဲ့ဘုရားတခင်ဘယ်တော့မှအလုံးမလုံးကြောက်တဲ့လူတွေကဘယ်တော့မှအောင်မြင်ခြင်းနဲ့မထိုက်တန်ဘူးအာမင်ဆိုတော့ကြောက်တဲ့လူတွေကဘယ်တော့မှအောင်ပွဲမှာမပါရဘူးအောင်ပွဲမရတော့သူတွေဖြစ်တယ်ကြောက်တဲ့သူပြန်ခိုင်းလိုက်တယ်ဒီအောင်ပွဲဟာကြောက်တဲ့လူအတွက်မဟုတ်ယုံကြည်ခြင်းရှိတဲ့လူတွေအတွက်ဖြစ်တယ်ဟာလေလုယာအာမင်ဦးနဲ့ဒုံးနဲ့ပဲစစ်သွားတိုက်မှာဘသူကယုံယုံကြည်ကြည်နဲ့လိုက်ရဲမလဲနော်ဘာဖြစ်ရှိလဲကြီးတော်ရှိမှဘာချက်သူလီးတဲ့ဓာတ်တော်မပါဘူးအိုးနဲ့မြီးတုံးနဲ့ပဲတွားမဲ့ဒီတိုက်ပွဲကိုဘသူတွားရဲမလဲဒါပေမဲ့ယုံကြည်ခြင်းနဲ့လိုက်ရဲတဲ့လူဘလောက်ပေါ်လာလဲ300ပေါ်လာတယ်အယောက်300အဲ့ဒီအယောက်300နဲ့ဖခင်ကအောင်ပွဲကိုပေးလိုက်တာဖြစ်တယ်ဘာပဲလုပ်ရလဲသူတို့ကျွေးကြော်ရတဲ့နော်ထောင်ရဖခင်နဲ့ကြီးတော်ရဲ့ဓာတ်ယုံကြည်ခြင်းနဲ့អော်ရတာအဲ့ဒါဟာငါတို့ကတော့မကြောက်ဘဲနဲ့တော့လိုက်လာတယ်ယုံကြည်ခြင်းနဲ့လဲအဲ့ဒါအကြီးတော့မအော်ခိုင်းနဲ့ကွာဘာဒါမှမရှိဘဲနဲ့မိတို့ရဲ့အိုးရဲ့ကိုင်ထားတဲ့ကြီးတော်ငါတို့ကယုံကြည်ခြင်းနဲ့ဘုရားတခင်ရဲ့ကြီးတော်ရဲ့ဒါဆိုပြီးអော်ရမှာလားအဲ့ဒါလေယုံကြည်ခြင်းနဲ့អော်ရမှာနေဒီယုံကြည်ခြင်းနဲ့ပြောမယ်ယောဂါတော့ရှိနေတယ်ဒါမဲ့ယေရှုနာမနဲ့ချမ်းပါပြီဟာအဲ့လိုတော့မလုံးနဲ့တော်တော်နာနေတယ်အဲ့ဒါပြောဖို့တော့တော်တော်ဖြစ်တယ်အခုချိန်မှာကနာနေတာသူတို့တော့ပြောရခက်တယ်နော်မဟုတ်ဘူးယုံကြည်ခြင်းနဲ့ပြောထုတ်ပါယေရှုနာမနဲ့ကြွေးချိန်မဲ့ယုံကြည်ခြင်းနဲ့ပြောထုတ်ပါမကြည်သေးဘူးကြည်လိတိုင်အောင်ပြောပါဘာဖြစ်လဲပတ်သက်ပေးရတာမှမဟုတ်တာယုံကြည်ခြင်းနဲ့ပြောစမ်းပါအာမင်အဲ့လိုပြောတာဘာပတ်သက်မှပေးစရာမလိုများများယုံကြည်ခြင်းနဲ့ဝေခံအဲ့ဒီအရာကသင်ရဲ့တက်တာတွေမှာဖြစ်လာမှာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ယုံကြည်ခြင်းနဲ့နမိတ်လက္ခဏာကိုတောင်းတတဲ့သူတွေဖြစ်ပါစေ yes ကြီးတောင်းလို့ပဲနော်ဒီနေ့အာဗြဟံလိုပဲအာဗြဟံရဲ့ကျွန်းလိုပဲဒါဝိဒ်လိုပဲနော်ဒီနေ့တောင်းတဖို့လိုတယ်ယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းနမိတ်လက္ခဏာတောင်းတတယ်ဘလိုင်းကြီးမလို့ဘူးဘယ်အရာကမှဘလိုင်းကြီးမလို့ယုံကြည်ခြင်းမရှိတဲ့လူကလည်းအရာအလုံးကိုဘလိုင်းကြီးလို့တာကောင်းမယ်ထင်လို့လုံးလိုက်တာကောင်းမယ်ထင်လို့ဝယ်လိုက်တာကောင်းမယ်ထင်လို့ယူလိုက်တာကောင်းမယ်ထင်လို့အိမ်ထောင်ပြုလိုက်တာตลวยဖြစ်နေယုံကြည်ခြင်းရှိတဲ့လူကအဲ့လိုဘယ်တော့မှမပြောတေချာစုတောင်းမယ်ယုံကြည်ခြင်းရှိတဲ့လူကအာမင်ရိုးရိုးစုတောင်းတာပဲမဟုတ်အစာရှောင်စုတောင်းမယ်အစာရှောင်စုတောင်းတာပဲမဟုတ်နမိတ်လက္ခဏာတောင်းမယ်ဟာလေလုယာအဲ့ဒါနဲ့ဘဝကိုတွားတာဖြစ်တယ်အဲ့တော့စီးပွားရေးလုပ်ငန်းတွေမှာတင်းရဲ့အရာရာမှာဒီနေ့ယုံကြည်ခြင်းရှိတယ်ဆိုနမိတ်လက္ခဏာတောင်းပါအာမင်ဟာလေလုယာဟာဖခင်လုပ်ပါမလားမသိပါဘူးအဲ့ဒါတင်းကိစ္စမဟုတ်သင်ကိစ္စယုံကြည်ခြင်းနဲ့တောင်းဖို့ပဲဘုရားတခင်လုံးပေးလာမှာဖြစ်တယ်။အာမင်။အလုတ်တစ်ခုကိုလုံးတော့မယ်ဆိုရင်ဒီအလုတ်ကိုဘုရားအလိုရှိရလား။ကိုတော့အလိုရှိရဆိုဒီလိုဖြစ်ပါစေ။ကျမတို့လည်းအိမ်ကိုဝယ်မဲ့အရာမှာဆုတောင်းတဲ့ခါမှာတကယ်ပဲတစ်ခါမှမတိမမြင်ဘူးတဲ့လူတွေကကျမတို့ကိုဘယ်လောက်ထိတောင်းလဲဆိုသူကစာမှာဂတိစာချုပ်မှာရေးတဲ့ခါမှာဘယ်လောက်ထိတောင်းတစ်ခါမှမမြင်ဘူးမခင်ဘူး။ဘာကြီးစုခံကြီးစုစားမှမရှိတဲ့လူကဖယားရှိမှာနမိတ်လက္ခဏာကိုတောင်းပြီးဆုတောင်းပြီးတော့အဲ့ဒီအိမ်ကိုဝယ်တဲ့အခါမှာဆယ်စော်လေးအောင်နဲ့ပြောတဲ့ဒီမှာဒီစာချုပ်မှာဘယ်အချိန်ပေးမယ်ဘယ်နှစ်ပေးမယ်ဘယ်အချိန်မှာပေးမယ်အဲ့ဒါကိုယ့်အကူပဲဖြည့်တယ်ဟာလေလုယာအဲ့ဒါနမိတ်လက္ခဏာပဲတစ်စိမ့်တစ်ယောက်ရှိကနေအဲ့လိုရဖို့ဆိုတာမလွယ်ဘူးယုံကြည်ခြင်းနဲ့နမိတ်လက္ခဏာတောင်းတဲ့အရာပေါ်မှာဘုရားတခင်အပြည့်ပေးတာအာမင်ကိုယ့်အကူပဲတတ်မှတ်ရတာ तू ကလေဟာအကျွေးဆိုရင်တော့နော်6လအတွင်းကြည်အောင်ပေးပါအဲ့လိုမပြောဘူးပေးအချိန်ပေးမလဲပထမအရေးကိုပေးအချိန်မှာပေးမလဲကိုယ့်အကူပဲဖြည့်တယ်ဟာလေလုယာအဲ့ဒါဘုရားတခင်လုပ်ပေးတာပဲကျွန်မတို့ကခြေလမ်းလမ်းပြီးကိုတော့အဲ့ဒီပိုင်ရှင်ကဟလာအရေးချပေးပြီးတော့ရောင်းချင်တဲ့သူဖြစ်စေပါဆိုအဲ့လိုဖြစ်စေတယ်နော်အ
ော့ဝိုးရင်ချင်းကြီးတွေပဲအဲ့လိုပဲဘုရားခင်ကအရင်ကြပေးရအမဲ့အချိန်ကာလတွေမှာအောဖွေရတစ်ခုပြီးတစ်ခုပြင်ဆင်ပေးလာဆိုတော့ဒါကြောင့်ယုံကြည်ခြင်းနဲ့ခြေလန်းလန်းတဲ့အခါမှာဘုရားခင်ကအောဖွေလှုပ်ဆောင်ပေးတာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့ရန်အတွက်အားပေးခြင်းဒီနေ့တင့်အသက်တာထဲမှာအခုဘာကြောင့်ဒါလီကြုံရလဲဒါတွေဘာလို့ဖြစ်လာတာလဲယုံကြည်ခြင်းမရှိလို့ဖြစ်ယုံကြည်ခြင်းရှိပြီးတော့အဲ့ဒီယုံကြည်ခြင်းနဲ့နမိတ်လက္ခဏာကိုတောင်းပါဖရာခင်တင့်ကိုပေးပါဖြစ်ယုံကြည်ခြင်းနဲ့အရာရာကိုလုပ်တယ်ဆိုတာကဘလိုင်းကြီးလုပ်တာမဟုတ်ဘူးနမိတ်လက္ခဏာတောင်းတယ်ဒီဆရာတွေကယုံကြည်ခြင်းပြောပြီးတော့သူတို့အသက်ရှင်တာတွေအာဟိုကြီးရှောက်ပြောနေတယ်လူတွေကအပေါ်ယံချင်းအဲ့လိုထင်လိမ့်မယ်ကျမတို့ယုံကြည်ခြင်းနဲ့သွားတာကလေဘယ်တော့မှဘလိုင်းမသွားအောင်အမြဲတမ်းနမိတ်လက္ခဏာတောင်းတယ်ကိုတော့ဒါလုပ်ဖို့အလိုရှိရဆိုဒီလိုဖြစ်စေပါဂိတောင်လိုပဲအာဗြဟံလိုပဲယုံကြည်ခြင်းနဲ့အမြဲတမ်းနမိတ်လက္ခဏာတောင်းပြီးသွားတာဗလိုင်းကြီးသွားတာမဟုတ်ဘူးမသိတဲ့လူတော်တော်များများယုံကြည်ခြင်းမရှိဘူးတဲ့လူတော်တော်များများကလေကျမတို့ယုံကြည်ခြင်းနဲ့လှုပ်ဆောင်တယ်ယုံကြည်ခြင်းရှိရင်ဒီလိုလုပ်တယ်လို့ပြောရင်လူတွေကရှောက်ပြောနေတာလို့ပြောကြတယ်ယုံကြည်ခြင်းနဲ့အသက်ရှင်ခြင်းဆိုတာကခြေလန်းဆလန်းပြီးတော့ထိုင်နေတာကြောက်ရွံ့ခြင်းနဲ့ထိုင်နေတာမဟုတ်ဘူးယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူကကြောက်နေတဲ့သူမဟုတ်ဘူးဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်တော့ခြေလန်းဆလန်းပြီးတော့ဘုရားရှင်မှာနမိတ်လက္ခဏာတောင်းတာဘုရားသခင်ကိုတော့ကျွန်တော်ဒီအောင်လုပ်မယ်ခြေလန်းဆလန်းပြီးဒီလိုဖြစ်စေပါအဲ့လိုပြောတဲ့လူပဲဒီနေ့ကျမ်းစာထဲမှာပါတဲ့ပုဂ္ဂိုလ်တွေအားလုံးဂိတောင်နော်အားလုံးဘလိုက်မလုပ်ဘူးဘုရားသခင်ငါ့ကိုရွေးကောက်ပြီးငါပါပဲလုပ်လို့အဲ့လိုမျိုးမလုပ်ဘူးဒီနေ့အဲ့ဒီလူတွေဟာယုံကြည်ခြင်းရှိလာတဲ့အခါမှာဘုရားရှင်မှာနမိတ်လက္ခဏာနဲ့တွားတယ်ယုံကြည်ခြင်းဆိုတာအမြဲတမ်းနမိတ်လက္ခဏာနဲ့တွားတယ်အာမင်ငါယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းရှိတယ်မဟုတ်ယုံကြည်ခြင်းရှိတဲ့လူကအမြဲတမ်းဘုရားရှိခိုးနမိတ်လက္ခဏာတောင်းပြီးနမိတ်လက္ခဏာနဲ့အသက်ရှင်တာဖြစ်တယ်အဲ့ဒီနမိတ်လက္ခဏာဘုရားရှိခိုးမပြလာမချင်းဘာမှမလုပ်ဘူးကျမတို့အဲ့လိုဘုရားတခင်နမိတ်လက္ခဏာမပြလာမချင်းဘာမှမလုပ်ပဲထိုင်နေဖို့တတိရောလိုတာဖြစ်တယ်အဲ့ဒီတတိကတခြားလူရှိမှမရှိဘူးယုံကြည်ခြင်းရှိတဲ့လူရှိမှပဲရှိတယ်အလကားကြောက်ပြီးထိုင်နေတာမဟုတ်ဘုရားနမိတ်လက္ခဏာကိုစောင့်နေတာလုံးတတဲ့နီလာနဲ့အများကြီးရှိတယ်မလုပ်ဘူးဖခင်နမိတ်လက္ခဏာပေးမဲ့အရာကိုစောင့်နေတာဟာလုံးတတဲ့ဂွေနဲ့အများကြီးရှိတယ်ဒါမဲ့မလုပ်ဘူးဖခင်လုံးပေးမဲ့အရာကိုစောင့်နေတာဖခင်နမိတ်လက္ခဏာပြုတ်မဲ့အရာကိုစောင့်နေတာအေးဖခင်နမိတ်တစ်ချက်ပြတာနဲ့နော်ဒါဝိတ်ကိုလည်းပြောတယ်သွားတိုက်နိုင်လိမ့်မယ်ပိုးစာပင်ဖျားကစစ်ချီတန်ချားရင်မင်းတို့နိုင်ဘူးဖခင်ကအဲ့လိုပြောတယ်အဲ့ဒီနမိတ်ကိုတော့စောင့်ရတာပဲစစ်တိုက်တာဘလောက်တွေ့ကြုံရှိရှိဒါဝိတ်အဲ့ဒီနမိတ်တော့စောင့်ရတာပဲပိုးစာပင်ဖျားကစစ်ချီတံကိုတော့နားထောင်ရတာပဲအဲ့ဒါနားမထောင်လို့ရှိရင်တော့ဒါဝိတ်ဘလောက်အတွေ့ကြုံရှိရှိဆုံးရှုံးရမှာပဲစစ်တိုက်တာငါအတွေ့ကြုံအများကြီးရှိပြီးပြီကွာငါလုံးမယ်ဒီတစ်ခေါက်ဒီတစ်ခေါက်လည်းနိုင်စင်မယ်လို့ပြောပြမယ်ပိုးစာပင်ဖျားကစစ်ချီတံဆိုတဲ့ဖျားရဲ့နမိတ်လက္ခဏာကိုမစောင့်ရင်တော့နော်ဒါဝိတ်လည်းကွဲမှာပဲအဲ့ဒီကွဲမှာနော်အောင်ကွဲရမှာမဟုတ်တော့ကျမတို့ယုံကြည်ခြင်းနဲ့သွားတဲ့အခါမှာအတွေ့အကြုံဘယ်လောက်ရှိတာနဲ့လည်းမဆိုင်ဒီအရာကိုဖခင်လုံးစင်ခြင်းနဲ့ဆိုဒီလိုပေးပါတော့ဒီအချိန်ကာလမှာလည်းကျမတို့မြန်မာပြည်မှာခက်ခဲခြင်းတွေများများစွာရှိတယ်ဖခင်တခင်ကျမတို့ယုံကြည်ခြင်းနဲ့ကျမတို့နမိတ်လက္ခဏာတောင်းတယ်ကိုရောကျမတို့ပေးခြင်းနဲ့ပေးဖို့ဆန္ဒရှိတယ်ဆိုဒီလိုနမိတ်လက္ခဏာပြုပါပြောတဲ့အခါမှာဖခင်တခင်လုံးဆောင်ပေးလာတယ်အဲ့ဒါတေချာတဲ့နဲ့ကျမတို့စပြီးတော့လုပ်တယ်ဟာလေလုယာအဲ့တော့ဟိုတလောဟိုတလောကဟိုတလဒီဧပြီလကဆရာဇော်လေးအောင်ကမိဘမဲ့ကလေးတွေအတွက်ကျမတို့အဆောင်သုံးသပ်ဆောင်ဆောက်ဖို့အတွက်ဆုတောင်းနေတယ်ဖောင်ဒေးရှင်းပြီးပြီကျန်တာမဆောက်ရသေးဘူးကျမတို့လည်းဟာတခါလဲဆရာကငါဘာပဲဖြစ်ဒီလိုခက်ခဲရကာလမှာအဲ့ဒီမိဘမဲ့ကလေးចောင်းဆောင်ကိုဆက်ပြီးငါဆောက်တော့မယ်ဘယ်သူမှမပါဝင်တဲ့အချိန်မှာငါပါဝင်မယ်ငါပါဝင်နိုင်တဲ့အရာကိုငါပါဝင်မယ်စပြီးတော့ပါဝင်မယ်နော်ပြောတဲ့ခါမှာကျမလည်းနည်းနည်းတော့စဉ်းစားတယ်နော်အော်ဒါမဲ့ယုံကြည်ခြင်းနဲ့ပြောတယ်ဆိုတော့ကျမသဘောတူပြီးသားပဲအဲ့နဲ့အဲ့လိုပြောနေတော့မှရှိသေးတယ်ဖုန်းမှာ message ဝင်လာတယ်နော်တခါမှမသိတဲ့လူကဆရာကိုအလုံငွေမြောက်များစွာပို့တယ်အဲ့မဲ့ကျမတို့ပါဝင်ခြင်းနာအဲ့ဒီအလုံငွေထက်ပိုများတဲ့ပမာဏကိုပါဝင်ခြင်းနာဒါပေမဲ့ဖယားခင်စပြီးနမိတ်လက္ခဏာပေးလာအဲ့တော့ဆရာကပြောလဲဆိုဒါပဲဖယားခင်ငါ့ကိုမိဘမဲ့ကလေးចောင်းဆောက်ဖို့အလိုရှိပြီအလိုရှိတယ်ဆိုတာအဲ့ဒါပဲဒါကြောင့်ငါဆောက်ကိုဆောက်တော့မှာရောက်လာတာကတော့ကျမတို့ပါဝင်ခြင်းနဲ့ပမာဏကိုမမိပါဘူးဒါပေမဲ့ဒါကပိုးစာပင်ဖျားကစစ်ချီတာပဲဖြစ်တယ်ဒါက
ဟာလာတကွေးလုံး၆ပြီးတော့စိုနေတဲ့သိုးမွေးဖြစ်တယ်အဲ့ဒီနမိတ်လက္ခဏာဖြစ်တယ်အာမင်ဆိုတော့အာဗြဟံသူ့ကျုံကိုဟာလာယုံတယ်လို့မျိုးဖခင်နမိတ်လက္ခဏာကိုယုံပြီးတော့ဟာလာသူ့ကျုံကိုယုံတာမဟုတ်အာဗြဟံဖခင်ကိုယုံပြီးသူ့ကျုံကိုလွတ်တယ်လို့မျိုးအဲ့ဒီနမိတ်လက္ခဏာမျိုးပဲဖြစ်တယ်အကြောင်းဘဝမှာအဲ့လိုနမိတ်လက္ခဏာတွေအများကြီးလိုတယ်ယုံကြည်ခြင်းနဲ့အသက်ရှင်ခြင်းနဲ့ဆိုအဲ့လိုနမိတ်လက္ခဏာတွေအများကြီးလိုတယ်အဲ့လိုနမိတ်လက္ခဏာတွေနဲ့သွားဖို့ရတယ်ကျွန်မပြပြချင်းတယ်နမိတ်လက္ခဏာအများအားတောင်းပါယုံကြည်ခြင်းရှိတဲ့လူကအများအားနမိတ်လက္ခဏာနဲ့သွားတယ်ယုံကြည်ခြင်းရှိတဲ့လူကဘုရားရှင်မှာအများအားနမိတ်လက္ခဏာတောင်းတာဖြစ်တယ်ဟာလေလုယာအကြောင်းကျွန်မတို့အဲ့ဒီအရာကိုကျွန်မသိစေချင်တာဖြစ်တယ်အဲ့ကျွန်မတို့ကြောက်ရွံ့ခြင်းနဲ့ time မနေဘူးเนาะဒီနေ့ဆိုရင်ခြင်းနဲ့မှာပဲချိန်လို့မနေဘူးပြဿနာတွေကိုတစ်ချိန်လုံးလက်မခံနိုင်ဘူးယုံကြည်ခြင်းနဲ့ကျွန်မတို့ရွှေ့မယ်ယုံကြည်ခြင်းနဲ့အဲ့ဒီအရာတွေကိုရွှေ့မယ်ဟာလေလုယာပြဿနာတောင်းတွေကိုကျမတို့ရွှေ့ကြမယ်ယုံကြည်ခြင်းနဲ့ယုံကြည်ခြင်းရှိရင်သင်ရွှေ့ရင်အဲ့ဒီတောင်းဟာသင်ရဲ့စကားကိုနားထောင်ရမှာဖြစ်တယ်ဟာလေလုယာယုံကြည်ခြင်းမရှိရင်တော့အဲ့ဒီယောဂသင်ရဲ့စကားကိုနားထောင်မှာမဟုတ်ယုံကြည်ခြင်းမရှိရင်အဲ့ဒီပြဿနာသင်ရဲ့စကားကိုနားထောင်မှာမဟုတ်ယုံကြည်ခြင်းမရှိရင်အဲ့ဒီအကျိုးရသင်ရဲ့စကားကိုနားထောင်မှာမဟုတ်ယုံကြည်ခြင်းရှိမုံညင်းစိတ်ခန့်လောက်ပဲရှိအကျွေးတွေပြဿနာတွေတော့ယောဂါတွေကသင်စကားကိုနားထောင်ရမယ်ဒီနေရာကနေရွှေ့သွားတော့ငါရှိမှမနေနဲ့ထွက်သွားတော့ဆိုရင်နားထောင်မှာဖြစ်တယ်เนาะဒါကြောင့်အဲ့ဒီယုံကြည်ခြင်းကဒီနေ့တကယ်ပဲเนาะသင်ဘဝအတ္တကိုအောဖွယ်ပြောင်းလဲစေမယ်အရာဖြစ်တယ်လောကနိုင်ငံတွေကိုမောက်လာမယ့်အရာဖြစ်တယ်အဲ့ဒီယုံကြည်ခြင်းကဟာလေလုယာဒါကြောင့်ကျမတို့အခုခဏလောက်ရှိတဲ့နေရာမှာမတ်တရက်စီခြင်းနဲ့ဆက်ကပ်ရအောင်နောက်ဘက်တော့ကိုလေးစားပြီးကျမတို့တင့်တတအတွက်ဖြစ်တယ်လို့ခံယူရင်ကျမတို့ရှိတဲ့နေရာမှာတော့ဒီနေ့မတည့်ရက်ပြီးအတူတကွာပဲကျမတို့ဆက်ကပ်ရအောင်ဟာလေလုယာဘုရားရှင်ကတင့်ရဲ့အသက်တာထဲမှာတကယ်ပဲအဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်ဖို့အတွက်အလိုရှိတာဖြစ်တယ်ယုံကြည်ခြင်းနဲ့သွာလာဖို့အတွက်ဘုရားရှင်ရဲ့အလိုရှိတာဖြစ်တယ်ဟာလေလုယာဆိုတော့ဘုရားရှင်တင့်ရဲ့အသက်တာထဲမှာလှုပ်ဆောင်တဲ့အရာခတ်သိမ်းဟာတကယ်ပဲအောဖေတော့အရာတွေကိုလှုပ်ဆောင်ပေးချင်တာဖြစ်တယ်။တန်တက်ချက်တဲ့ကြော်လွန်ပြီးတည့်ရတတ်တာတွေမှာခံစားစီချင်တာဖြစ်တယ်။အဲ့ဒီအရာတွေကိုပေးချင်တာဖြစ်တယ်။အဲ့ဒီအရာတွေဒီနေ့ကျမတို့ယုံကြည်ခြင်းဒီနေ့အတ္တတာတွေမှာရှိဖို့လိုတယ်။ယုံကြည်ခြင်းနဲ့အသက်ရှင်မယ်။ယုံကြည်ခြင်းနဲ့နမိတ်လက္ခဏာကျွန်တော်တို့တောင်းပြီးတော့ကျမတို့အတ္တတာမှာဖျားနဲ့တို့အသက်ရှင်မယ်လို့ကျမတို့ဆုံးဖြတ်ဖို့လိုတာဖြစ်တယ်။ခဏလောက်ကျမတို့အတ္တတာကိုဆက်ကပ်ရအောင်။